လက်တွေ့သီလကျင့်စဉ်တွေကျင့်တယ်လက်တွေ့သမာဓိကျင့်စဉ်တွေကျင့်တယ်လက်တွေ့ပညာကျင့်စဉ်တွေကျင့်လိုက်တော့မိတို့ကပညာကျင့်စဉ်မှာအကယ်၍မဲ့ညာဘုံညာဆိုတဲ့အထွတ်ထိပ်တော့ရောက်သွားရင်မိမိတို့ရဲ့တရဏဂုံဒီအလွန်အဆင့်မြင့်တဲ့လောကုတ္တရာတရဏဂုံအဆင့်ကူးသွားတယ်အလွန်တန်ဖိုးရှိတဲ့ညှိုးနှံမှုမရှိတော့တဲ့တရဏဂုံအဖြစ်ကိုကူးသွားပြီသိကောင်းတယ်နော်တန်ဖိုးသိရှိနေတဲ့တရဏဂုံတည်သွားပါတယ်ဒါကြောင့်ဥစ္စလို့သာသနာတော်မှာတန်ဖိုးရှိနေတဲ့တရဏဂုံတည်နေတဲ့သူတော်ကောင်းတွေများများလာရင်ဥစ္စလို့သာသနာတော်ကြီးဟာဝန္တာပြသိမကောင်းဘူးလားသိကောင်းတယ်ဒီလိုအစဉ်တည်းမြင့်တဲ့တန်ဖိုးရှိနေတဲ့တဏ္ဍဂုံဒီတီလာစေရဲ့အတွက်ဘာလို့ ရလဲသံဃာတုပ္ပတိပတ္တိဘုရားရှင်ရဲ့ဒီပိသသာဝကမှန်ခဲ့ရင်တော့သုပ္ပတိပတ္တိခေါ်တဲ့မေဖို့နိဗ္ဗာန်ကိုလျော်ညီနေတဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုဖြူစင်ဖြောင်းစင်းစွာဖြင့်မတိမ်မဆောင်တက်တဲ့မှတ်မှကျင့်ကြံကြိုးကိုပွားများအထောက်ဖို့လိုတယ်နော်အဲဒီလိုအထောက်ခြင်းဖြင့်မဉ္ဇဉ်ဘုံညာနိဗ္ဗာန်ရရှိခဲ့မယ်ဆိုရင်ဒါသာသနာတော်ရဲ့မျှော်လင့်ထားတဲ့အဆုံးအပိုင်းချရောက်ရှိသွားပါတယ်နော်ဒါကြောင့်ပရိယောဒနာကလျာဏသံဃာတော်ရဲ့သုပ္ပတိပတ္တိဂုဏ်ဤပြည့်စုံခြင်းဒီပရိယောဒနာကလျာဏအဆုံးရဲ့ကောင်းခြင်းဖြစ်တယ်ဆိုပြီးဒီလိုဖော်ပြထားတယ်တန်တုတ်တော်ဝါတရထာယပฏิပါဏိနအဓိကန္တပတ္တာယအဘိသံဘောဓိယဝအာတိကလျာဏောပစ္စေကဘောဓိယမိစေကလျာဏောသာဝကဘောဓိယပရိယောဒနာကလျာဏောနောက်တစ်မျိုးဖွင့်ထားပြန်နော်ဝါဒနိကသာသနာဓမ္မဘုရားရှင်ရဲ့အဆုံးအမသာသနာတော်နှင့်ဆက်ဆက်နေတဲ့တရားစကားကိုသုတ်တော်ဝါဉာဏရသည်ဖြစ်၍ယထာထာယယထာဘာဝယအကျင့်အဘိသမ္မာတံဘောဓိသာသောအပြအဖြစ်အကျိုးဖြစ်ပွားခြင်းအကျိုးဟာဘဂဝတာမြတ်စွာဘုရားသည်ဓမ္မတရားတော်မြတ်ကိုဒီတိတော်ဟောကြားပြသဆိုဆုံးမတော်မူအပ်ခဲ့လေပြီတထထာယတထဘာဝယထိုဘုရားဟောတော်မူတိုင်းသောအဘိဓမ္ဘောဓိသာသောအပြအဖြစ်အကျိုးဖြစ်ပွားခြင်းအကျိုးဟာပฏิပန္နိနာจิตကြံကြုတ်ကိုပွားများအထုတ်တဲ့သူတော်ကောင်းသည်အဓိကန္တပါတာယရအပ်သောအဘိဓမ္ဘောအတိယအဘိဓမ္ဘောဓိဉာဏ်ဖြင့်အာဒီကလျာဏအစရဲ့ကောင်းခြင်းအာဒီကလျာဏဂုံနှင့်ပြည့်စုံပါပေ၏ပိစေကဘောဓိယပိစေကဘောဓိဉာဏ်တော်မြတ်ဖြင့်မေစေကလျာဏအလယ်ဤကောင်းခြင်းမေစေကလျာဏဂုံနဲ့လည်းပြည့်စုံတော်မူပါပေ၏သာဝကဘောဓိယသာဝကဘောဓိဉာဏ်ဖြင့်ပရိယောဒနာကလျာဏအဆုံးဤကောင်းခြင်းပရိယောဒနာကလျာဏဂုံနဲ့လည်းပြည့်စုံတော်မူပါပေ၏ဦးဇင်းတို့ဘုရားရှိတရားတော်အစအလယ်အဆုံးသုံးပါအဆုံးကောင်းခြင်းဂုံနှင့်ပြည့်စုံကုန်တဲ့ပတ်သက်လို့နောက်တစ်မျိုးဖွင့်ထားတယ်ဦးဇင်းတို့ဘုရားရှင်ရဲ့တရားတော်များမှာကြည့်လိုက်ရင်သမ္မာသမ္ဗောဓိဉာဏ်လို့ခေါ်ဆိုအပ်တဲ့သဗ္ဗညုတဉာဏ်ရရှိရဘုရားဖြစ်ရဲ့အတွက်ကျင့်စဉ်တွေလည်းချမှတ်ထားပါတယ်ထိုကျင့်စဉ်အတိုင်းစနစ်တကျလက်တွေ့ကျင့်ရင်လည်းဒီသမ္မာသမ္ဗောဓိဉာဏ်ကိုရရှိနိုင်တယ်ရရှိနိုင်တဲ့အတွက်ကြောင့်ဦးဇင်းတို့ဘုရားရှင်ဟောထားတဲ့တရားဓိသည်သမ္မာသမ္ဗောဓိဉာဏ်တော်မြတ်ဖြင့်အစရဲ့ကောင်းခြင်းဂုဏ်နဲ့လည်းပြည့်စုံနိုင်တယ်ပြည့်စုံတယ်တခါပိစိကဘောဓိဉာဏ်ကိုရရှိအတွက်ကြည့်ရမယ်ကျင့်စဉ်တွေကိုလည်းဘုရားရှင်အသေးစိတ်စနစ်တကျဟောကြားပြတာဆွဆုံးမှအထားတော်မူပါတယ်အဲဒီတော့ဒီပိစိကဘောဓိဉာဏ်ကိုရရှိခြင်းဖြင့်ဦးဇင်းတို့ဘုရားရှင်ရဲ့ပရိယတရားတော်သည်အလက်ဤကောင်းခြင်းဂုဏ်နဲ့ပြည့်စုံတယ်ဘယ်အခါမှပြည့်စုံတယ်လို့မေးတော့ဘုရားရှင်ဟောကြားပြတာဆွဆုံးမှတော်မူသည့်အတိုင်းကြည်ကြံကြုတ်ကိုပွားများအထုမှပြည့်စုံပါတယ်နော်နောက်တစ်ခုသာဝကဘောဓိဉာဏ်ရရှိအတွက်ကျင့်စဉ်တွေလည်းဘုရားရှင်ဟောထားပါတယ်ဘုရားရှင်ဟောကြားပြတာဆွဆုံးမှတော်မူသည့်အတိုင်းဒီကျင့်စဉ်တွေကိုစနစ်တကျကျင့်ခဲ့ရင်လည်းသာဝကဘောဓိဉာဏ်ကိုရရှိနိုင်တယ်ဒါကြောင့်သာဝကဘောဓိဉာဏ်ကိုရရှိခြင်းဖြင့်ဦးဇင်းတို့ဘုရားရှင်ရဲ့ဟောကြားထားတဲ့ပရိယတရားတော်သည်အဆုံးရဲ့ကောင်းခြင်းဂုဏ်နဲ့လည်းပြည့်စုံတယ်ဒီချက်နဲ့ပတ်သက်ပြီးတနည်းညကဦးဇင်းတို့သတင်းသုံးဘုန်းတော်ကြီးတစ်ပါးကဆွေးနွေးတယ်ဘုဒ္ဓတရားလေးဖြစ်တဲ့နည်းနည်းထပ်ပြောကြရအောင်ဘုရားရှင်ရဲ့တရားတွေကိုအကုန်လုံးမှန်တယ်လို့တချို့ပုဂ္ဂိုလ်များကလက်မခံနိုင်ဘူးဒီဘိုင်းပေါ့နော်ဒီတော့မှားတာမှန်တာနှစ်ဖက်ရှိခြင်းရှိမယ်ထားတော့ဘာဖြစ်လို့လဲခေတ်ဆက်ဆက်ကိုဖြတ်ကျော်ခဲ့ရတဲ့အတွက်ရှင်းပိုင်းခေတ်ကိုကြည့်လိုက်ရင်နှုတ်ငုံဆောင်ခဲ့ရတဲ့အပိုင်းဖြစ်တယ်ချွတ်ချော်မှုတိမ်ပါမှုအသင့်တည်းရှိကောင်းရှိနိုင်ပါတယ်လုံးလုံးစင်ကြယ်နေပါတယ်လို့တော့ဦးဇင်းတို့ဘက်ကလည်းအပြည့်စုံဝန်မခံပါဘူးနော်သို့တော့မဂ္ဂင်7ပါးအကျင့်မြတ်တရားလို့ခေါ်ဆိုအပ်တဲ့သို့မဟုတ်ဗောဓိပက္ခယတရား38ပါးလို့ခေါ်ဆိုအပ်တဲ့နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကတော့မူမပြတ်ပုံစံမှန်ရှိနေတယ်လို့ဦးဇင်းတို့ကတော့လက်ခံယုံကြည်ပါတယ်ရာဇဝင်ဇာကြောင်းသို့မဟုတ်ထေရုပ္ပတ္တိဇာကြောင်းလေးတွေနည်းနည်း
ကွဲပြားမှုအသင့်တင်တော့တဏှာတချို့တဏှာလေးတွေမှာရှိတတ်ပါတယ်အစိုးမိန်လေးတွေလိကေတစ်ခုနဲ့တစ်ခုအထက်ကရာအစိုးမိန်လေးတွေအသင့်အတင့်ကွဲပြားမှုရှိကောင်းရှိပါတယ်ဒီထေရုပ္ပတ္တိကွဲပြားတာလေးနဲ့ဖိရိကတော့တစ်ခုလုံးဟာအကုန်လုံးအသုံးမကျဘူးလို့သူပြောလို့တော့မဖြစ်နိုင်ဒီတော့ကွဲလွဲမှုဆိုတဲ့ဥစ္စာနဲ့ပတ်သက်လို့ကလည်းအများအားဖြင့်တချို့နေရာတွေမှာနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်နဲ့ပတ်သက်လို့အဓိကကွဲလွဲချက်မရှိကြဘူးမဂ္ဂင်7ပါးကျင့်စဉ်တရားတွေနဲ့ပတ်သက်လို့ကွဲလွဲချက်မရှိကြပါဘူးမဂ္ဂင်7ပါးဆိုတာကဘယ်နည်းကမှာပဲဖြစ်ဖြစ်ဘယ်ပါဠိတော်မှာပဲဖြစ်ဖြစ်ဘယ်အထက်ကရာတိကမှာပဲဖြစ်ဖြစ်အလုံးအစိုးတူညီနေတယ်မဂ္ဂင်9ပါးလို့ပြောတဲ့အထက်ကရာတိကတစ်ခုမှမရှိဘူးပါဠိတော်လည်းတစ်ခုမှမရှိဘူးနည်းနည်းလေးရှိတာတစ်ခုဘာလဲဒုတိယဇန်စတဲ့အထက်ပိုင်းဇန်ဒီကိုဝိပဿနာရှုခဲ့အရိယာမဉ္ဇဉ်ဆက်ခဲ့မယ်ဆိုရင်တော့ထိုမဉ္ဇဉ်ဒီမှာဘာဝနာရဲ့စွမ်းအင်ကြောင့်ဝိတ္တဝိสารတို့ကပြုတ်သွားပြီးဖြစ်နေတဲ့အတွက်နာမသင်္ကပ္ပမဂ္ဂင်တစ်ခုညော့သွားအဲ့ဒီလိုမဂ္ဂင်9ပါးမျိုးကတော့ရှိတယ်တော့ရှိပါတယ်နော်ဒီဥစ္စာကတော့အထက်ပိုင်းဇန်ဒီကိုဝိပဿနာရှုခဲ့မဉ္ဇဉ်ဆက်တဲ့သူတော်ကောင်းများအတွက်သာပြောဆိုတဲ့မဂ္ဂင်9ပါးပါဒီနေ့ကအများပြောနေတဲ့သမ္မာသမာဓိမဂ္ဂင်လို့ခေါ်ဆိုအပ်တဲ့မဂ္ဂင်မပါဘဲနဲ့နော်သမာဓိထူထောင်ဖို့မလိုပါဘူးဆိုပြီးပြောထားတဲ့အတွက်သမာဓိမထူထောင်ဘဲနဲ့သမ္မာသမာဓိမဂ္ဂင်ရောက်နေတဲ့မဂ္ဂင်9ပါးမျိုးကတော့မရှိပါဘူးဒီတော့သစ္စာ4ပါးဘုရားဟောထားတယ်ဘယ်ပါဠိတော်မှာမှသစ္စာ3ပါးလို့လည်းမပြောပါဘူးဘယ်အထက်ကရာတိကမှာမှလည်းသစ္စာ3ပါးလို့မပြောပါဘူးနောက်တစ်ခုအတိတ်အနာဂတ်ပစ္စုပန်ဣဇဒဗိဒဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကလို့ခေါ်ဆိုအပ်တဲ့11မျိုးသောအကျင့်ဖြင့်ဒီနေတဲ့ယုတ်တရားအစုပုံဝေဒနာတရားအစုပုံသင်ညာတရားအစုပုံသင်္ခါရတရားအစုပုံဝိညာဉ်တရားအစုအပုံတွေကိုဥပါဒဏ်နဲ့ခန္ဓာလို့ခေါ်တယ်သို့တော့ဥပါဒဏ်ရဲ့အာယုံယူရာနှဲမြေအတွင်း30ဘုအတွင်းရှိတဲ့11မျိုးသောအကျင့်ဖြင့်ဒီနေတဲ့ယုတ်ဝေဒနာသင်ညာသင်္ခါရဝိညာဉ်အစုပုံလို့ဆိုလိုပါတယ်နော်အဲဒီတော့အဲ့ဒီအစုအပုံတွေကိုဥပါဒဏ်နဲ့ခန္ဓာခေါ်တော့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးကိုဒုက္ခသစ္စာလို့ဘုရားဟောထားတယ်ဒုက္ခသစ္စာမဟုတ်ပါဘူးလို့ပြောနေတဲ့ပါဠိတော်တစ်ခုမှမရှိဘူးအတ္တကရတိကလည်းတစ်ခုမှမရှိပါဘူးအလားတူပဲသမုဒိယသစ္စာကိုဘုရားအတိအကျဟောထားတယ်လူရင်းတို့ချင်းပြောလို့ရှိရင်တော့ကုသကအကုသကမှန်သမျှကိုသမုဒိယသစ္စာလို့ဟောတယ်တဏှာကိုသမုဒိယသစ္စာလို့ဟောတဲ့အနည်းကိလေသာ7ပါးကိုသမုဒိယသစ္စာလို့ဟောတဲ့အနည်းအကုသကမှန်သမျှကိုသမုဒိယသစ္စာလို့ဟောတဲ့အနည်းဝတ္တနိတိတာဖြစ်တဲ့အလောဘအဒေါသအမောဟခေါ်တဲ့ကုသလမူလတရား3ပါးနဲ့အကုသကမှန်သမျှကိုသမုဒိယသစ္စာလို့ဟောတဲ့နည်းဒီနည်းတွေကတော့သဗ္ဗရိတနည်းသမုဒိယသစ္စာကိုအကျွင့်အကြံနဲ့တကွဟောတော်မူတဲ့နည်းကုသကအကုသကမှန်သမျှကိုသမုဒိယသစ္စာလို့ဟောတဲ့ဝတ္တနိတိတာဖြစ်တဲ့ကုသကနော်ဝတ္တနိတိတာဖြစ်တဲ့ကုသကမှန်သမျှနဲ့အကုသကမှန်သမျှကိုသမုဒိယသစ္စာလို့ဟောတဲ့နည်းအဲ့ဒီနည်းကတော့နိဗ္ဗရိတနည်းလို့ခေါ်ပါတယ်သမုဒိယသစ္စာကိုအကျွင့်အကြံမရှိဂုဏ်စင်အောင်ဟောတော်မူတဲ့နည်းအဲ့ဒီသမုဒိယသစ္စာကုသကအကုသကမှန်သမျှဒီဒုက္ခသစ္စာခေါ်တဲ့ခန္ဓာ၅ပါးကိုဖြစ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့ဒီကုသကအကုသကံဒီကမှာအဝိဇ္ဇာတဏဥပါဒဏ်ကခြံရံထားတယ်တဏှာအစိုးတအစေတရှိမှဒီကံတွေကအကျိုးပေးခြင်းနဲ့စွမ်းအားရှိတယ်ဒါကြောင့်ဝတ္တနိတိတကုသိုလ်ဆိုပြီးဒီလိုသတ်မှတ်ချက်ထားတယ်အကုသိုလ်ကတော့အမြဲတမ်းဝတ္တနိတိတဖြစ်နေလို့သူ့ကိုဝတ္တနိတိတဆိုတဲ့စကားလုံးနဲ့ထပ်လုံးပြီးဝိသေသနာပြုနေဝရမလိုတော့ဘူးဒီကုသိုလ်ကအကုသိုလ်ကမှန်သမျှကိုသမုဒိယသစ္စာပြောတဲ့အပိုင်းမှာအဝိဇ္ဇာတဏဥပါဒံခြံရံထားတဲ့ကံကြီးဖြစ်ပါတယ်ဒါကြောင့်တိဋ္ဌာယနာသုတ်တံကြတော့ဘုရားရှင်ကအဝိဇ္ဇာကြောင့်သင်္ခါရဖြစ်ဖို့သင်္ခါရကြောင့်ဝိညာဉ်ဖြစ်ဖို့ဝိညာဉ်ကြောင့်နာယုဖြစ်ဖို့စသည်ဖြင့်ကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကိုဟုတ်တိုင်းမှန်စွာသိပြီးဆိုရင်ဒါဟာသမုဒိယသစ္စာကိုဟုတ်တိုင်းမှန်စွာသိတယ်လို့ဘုရားရှင်ကဟောထားတယ်ဒီတော့ဒီကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားအကြောင်းတရားနဲ့အကျိုးတရားဆက်နွယ်မှုသည်သမုဒိယသစ္စာမြည်ကြောင်းဘုရားရှင်ကအတိအကျဟောထားတဲ့အတွက်အဲ့ဒီအဆိုအမိန့်နဲ့ပတ်သက်လို့လေသမုဒိယသစ္စာဟာကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေဟာကြောင်းကျိုးဆက်နွယ်မှုသဘောတရားတွေဟာသမုဒိယသစ္စာမဟုတ်ပါဘူးဝတ္တနိတိတာဖြစ်တဲ့ကုသိုလ်ကမှန်သမျှနဲ့အကုသိုလ်ကမှန်သမျှဟာသမုဒိယသစ္စာမဟုတ်ပါဘူးလို့ညင်းနေတဲ့သဗ္ဗေကျမ်းကတစ်ခုမှမရှိပါဘူးနော်အဲ့ဒါနိရောဓသစ္စာမှာလဲခရနိရောဓအစ္ဆန္ဒနိရောဓဆိုပြီးတော့နိရောဓ2မျိုးတော့ဖွင့်ထားပါတယ်ခရနိရောဓကတော့ခုနကဒုက္ခသစ္စာသမုဒိယသစ္စာအမြင်ရနေတဲ့ယုံနာကြံကြောသင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအချင်းအကိုဟိုတိုင်းမှန်စွာသိနေတဲ့ဝိပဿနာဉာဏ်တွေပဲနောက်ဆုံးအပြတ်တက်ကိုသိတဲ့
Being a Yansari, a tapping Yanni a Kaima, then Haradiado, go who Piamugo did it, a Bima, Dringa Afi Gilidariga. Quagua be Jadware, a dress. The Wiban and Yanigala Dringa Afi Gilidago, better than a Gilidari, Dringa Afi Cholo. To Wiban and Yan Akago, Kaniga, Niroda, so be the don't have. Isn't that Niroda Ragara? Gilida, Awemba Fide, Yonadama, then Haradia, Alodoya, Tonia, Fide, adding Rada, Nida, Nipango, isn't that Niroda Lucore? Eri Niroda descended by the little, so make Guelemu, Guabiamu, Mashiva. Do he? Mega this are making Shiba a deep job. Chief Jantaradi, Mashiv. Lama did Raga, Bakore, the log of Yoga. Lama Dingabas Raga, Bago Kore, a deep job. Fiasing good a deep job, Sintai. Lama was on the Mangamada, Lama Aziwas Raga, Barigo Kore, a deep job, Sintai. Lama Wayama, Lama Dedi, Lama Domadi, Bago Kore, a deep job, Sintai, Chief Jantara, the Kuma. Mababa, Daja. The Jat as so many ma, college, she gone, she named Dole. Never your John Jizel, Cosso at the Megan, she but a Jimmy at the end of the day. As so a many got to need here, she never a Guabiamu, Masiva, no? Either DJ anyhow, Malam, Malasura got a Mimido Beggar. Let me imagine when it was you, with a language, a showing Yazwa, Tapanene, let me change you. Piazinga. Gulo Kiboli, near Kilo, Amia Afi, Adima to that Gulo Kimyoha. Bawagari Nibaya Edward Legade Dungu Chama Petare, Dila Jense, the Madi Jense, Pena Jense. The same be the same, Telu Yava. No? Dila Jense go Mimiroga, the Gafusion, let it Chijima. The Madi Jense go let it, Legend Ato Jiva. Pena Jense go let it, Santa Jiva. Santa Lo. Omimu Yage Yendo, Payashi, Diadi, Manel, Wokan, Yaga Valley. No? Omimu, Mayagabu, so you know, Edibogo, a drugger, Womakan, no? Taja, Payashi, Megan Sheba, Jimmy, Yadi, the Gagomo, Mangandi, dear, don't Megan Sheba, Jimmy, Diago. Sanideja, a daisy, a new say beetle. Pivi, so Pobia needed Payashi, Bria, Diato, Miadi. The Gaden, Dudama, go hit. Gomo Mangande go hit a side gonian, a lay gonian, and so you gonian, so that gonian don't be only the dear chitters that me go good. Torching come my home country, my people. Let me imagine Bennett. Drink or the Nialina, Weaven since I need them, so you know, changing Yazabe, Gombido, Mango Yahoya, and Dolly, Kekatoli may. No? Okay. The loud man as a Uzino Piashi, the other Gonian Gonga. Payashi, Bria, the Adori had the love of Gonga from Hodu, no? So, ya, Mana said that Nirana, we come back, the when enough, Galiana, Mewa, our Hadi, the Adi Galiano. Satu Madaba, Doyama, no, Naja, Azep, Ida, Dadna, the more Ipiashi, Bria, Dadna, the Madi, Nirana, we come back, we moved Diana, Didan, and the Dadamago, Nabi, Naja, Nida, Nuranado, Iguajin, we moved Diana, Nagara. Gilida Doma, Lumia Mugo, Lola, down that, the Dadama, correct, Piashi. Neighbor, Yao John Jizinego, Najani. Arilo Najani, the Bogo Abafilla. Niranado, Iguajin, one Niranado, go quiet, Nanjin. They are none electing a good king in a Gekadism, no? Payaji at the end of the Ayunga Savi, Susan, Nani, Tojin Kama, Ragari, Dodari, Mohari, Dringa Apian, Quamanula, Quanida, Yaibo, Lolo Mabay, Navy, the Nani, India, about Ayun Jani, so you know, Kidakanaro, Quanida. The Yan Banded, Diago, Ayun, you need a Mahagudo Zoribo, no? Naman Bogumia, Buddhas in the Dekamia, and good jogging. Mahagudo Zori, Yado Api, Jinaza, Zedda Lulu Pinivari, no? Taja. Nirana got Guanide. Guanide and Doja Mafile. Doya Mano Ja and Sepido Ida Dana Damo Ida Dama Amia Bria Dia Dodi. Nirana we come Banada we mo Diana Didana Yadi. Ladama Amia Drogon Diago Naja Nida Dua. Nirana Diado Igua Dojinja one Nirana Diado go quiet and Jinja. The one in the one Amade Nabi. Diadogo Jana Yom Leve. Kaliana Miwa Gonjo Dali, our head, you saw you better, Idida Toja, Adigaliana, Azaya, Goni, Adigaliana, Goni, Bizondo, Mubavi.
Najiba Nayonlin Rawadu Gonjo Yosom painting the Swa see. Value Udi General Nayamale. Gilda Doma Lumia load Adi that down that jack clean it. Payashi at Diado, you go Tadama, Miani, Payashi, Bria, Diado, you go this and Nayugiva. Nayonlin, Chanda, Dukago, Yosom painting the Swa see the Loga Bioga Panda Jibo. Vadila Jez, the Madiji, the Pinajis, and you go my letter general. Payashi, they are Atlando Lego, but you know, Manamically, you have here. Payad Diado Abone, they are Nabida, Ginuret, Sita, even Nadabago, Yaw or both on business, so I'm Sula. Taja Payashi, Diado Miadi Najayo Miakin left. Gone a Jodia Digo, yes, on business, so I see Jin Jap. Adigaliana, as I gone in the Gizone, Dilo Swing, the Gaidi, the Gomadi, the Amanata Hula. Not take, no? The Nara Bimomian Lodila, Lodimu, the Nalalucian, the other Madinani Naza, Sivari, no? Not a good. But the busy man. The matter we bought the Naduka Wahana, but the body of Gliana, our Hadidi, Mrs. Gliano. But the Bizama not Jense, Jan said the Jan said, Pidobogo the Leve. The matter we bought the Naduka Wahana, the matter Duka we bought the Naduka goes on that day. Song just on your bed at the Bizos, the daddy, a pit down. But the Bizama not Jan said, a Chinkagala Leve. The matter we bought the Naduka Wahana, the matter Chanda Duka, we bought the Chanda Duka go just on bed at the a pit job. Yes, don't say daddy, a pit job. But the body of the let Virginia up in the Vecliana Gone, a joke of our dear song you better eat. He did a man to John Mrs. Gliano, a layer gone in Mrs. Gliana gone and left on the Mibabi. Payashi at Yadi, Dila Jinsen, the Madi Jinsen, Benya Jinsen, a Johnny go Mimidoga, Najaliabi. Najalia, a Jinkama, Radia Pitwell. Let the way up with a balloon, Jinji. Jenny, a Jinkama. Dila Jinsen go Jin, Dila Jinsen, and take down the Santa Duka go Mayahula, Yahin. Melo Yahin. Do the go Madafu shown later. Do that Chinja Yashima, seeing to come, Melohemula. Lefane, do busy Mariam you shown later. Do busy Maria, you ginger Yashima, seeing to come, Yuma, Melohemula. Lefane, Dilo Lumia, Chanda the Kulo, Magohemula. Yohim Bare, Bozabo. Dila Jinsen go let the Jilla in a Chandare. Eddie Chanda Yoni Bagabu Mimiga. Did the lady who the Mibo Mayadi Viro. The Madi they go to Santa Be to Rome. The Madi to Don Lilo, the Madi Pilla Visu, the Madine take down the Chanda Ducali Miahanga. Yahine, no? And gave me a Mimidoga. But a man Zandomadi, Judia Zandomadi, Dadia Zandomadi, Troda Zandomadi Sude. Ruba was that Zandomadi, a young Messuyen. Don't hope. Agadan Nizarena, Zandomadi, Winyanizarena, Zandomadi, Agizinarena, Zandomadi, Niwa Dina, Nadinarena, Zandomadi, so that Litomadi, a young swing. The Madine take down the Chanda Duka Lady Miahula, Yahin Zana Duka, the Mata Duka Lule, Kovare. Did a Dizana Duka, Gama Duka de Bobi Chanare, Suragado. Let the Anto need the Yogi Drogo, Amiazuga, Unkanjama, no? Dilo, Dichana Lodi Mimidoga, Yanabi, Maneve, Dita Mari de go a Chekamido, we bought Nagugelo, Yodinani Hotel Mazwati me, a Jonia and Jodia Hotel Mazwati me, a Jonia in the what, Yonani, Lisa, a Jeduka, and another Jedigo Hotel Mazwati me, so ye, Tojinkama, Ama Nudi, Coso Ade, no? Nede, Bioshim, Mueli of Biovine, Nicken, who so ready to move Polavare, no? Amanu de Radis Ragara, Ludamando, those on Kansan, named it Chanda Dukamio, Mohobu. The Gerandi, we badna Bavana Gamatango, Sivian needed. Durogoni, Mana Mada Yashi, named it Chanda Dukamio, no? Yado Dama Dadi Kanana Udia Baya, Labadi Bidi Bamauza, Amadan down, Wiza Nada. Amanu de Radi Hodi Dama Dama, we bad that door. The Gatali, no? Oh, Kodiga Nigama, Yasofia Hotel, Gatali, no? Yado Dama, the Kanana Udia Bayan. Kanangaba do it.
ဖြစ်ချင်းပြည့်ချင်းဥဒိယဗျသဘောကိုအနိစ္စအချင်းရာဒုက္ခအချင်းရာသို့မဟုတ်အနတ္တအချင်းအဖြစ်လက္ခဏာရေးသုံးတန်တစ်လက်စီတင်ပြီးတော့ဘယ်လိုပဲရှုလိုက်ပြီရှုလိုက်တဲ့အချိန်ခါမှာလဘတိပိတိပါမောဇံအမတန္တံဝိဇာနတံအမတမတရားအမျက်နိဗ္ဗာန်တရားတော်များကြီးကိုလည်းတစ်ဖက်ကသိခဲ့မယ်ဆိုရင်ပေါ့နော်တနည်းအားဖြင့်မတရားအမျက်နိဗ္ဗာန်သို့ရောက်ကြောင်းဖြစ်တဲ့ဒီဝိပဿနာကျင့်စဉ်ကိုလည်းတစ်ဖက်ကသိလိုက်တဲ့အချိန်ခါမှာထိုပုဂ္ဂိုလ်တဏ္ဍမှာဘာဖြစ်လဲလဘတိပိတိပါမောဇ္ဇနှစ်သက်ဝမ်းမြောက်မှုပိတိပါမောဇ္ဇတရားတွေပေါ်လာပြီဘယ်သင်္ခါရတရားတွေကိုကြည့်ကြည့်အစ္ဆဒပဲကြည့်ကြည့်အစ္ဆဒယုတ်တရားနန္တရားပဲကြည့်ကြည့်ပိဋကယုတ်တရားနန္တရားပဲကြည့်ကြည့်အတိတ်ယုတ်တရားနန္တရားပဲကြည့်ကြည့်အနာဂတ်ယုတ်တရားနန္တရားပဲကြည့်ကြည့်ဘယ်ယုတ်နံကိုပဲကြည့်လိုက်အနိစ္စသာမှန်တယ်ဒုက္ခသာမှန်တယ်အနတ္တသာမှန်တယ်ဖြစ်ချင်းပြည့်ချင်းတရားရှိနေတဲ့အနိစ္စတရားတွေသာမှန်တယ်ဖြစ်ပြီးပြည့်နေတဲ့အနိစ္စတရားတွေသာမှန်တယ်ဖြစ်ချင်းပြည့်ချင်းတန်ကြပ်ဖြစ်အမျက်မပြတ်ညှဉ်းပန်းနှိမ့်ဆက်ခံရတဲ့ဒုက္ခတရားတွေသာမှန်တယ်မပြည့်စည်ပဲအခြေခံအခိုင်အမာနှစ်သာရအဖြစ်ဒီနေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်တယ်လို့ကိုယ်ပိုင်သိတယ်30ပုံလုံးခြုံငုံကြည့်လိုက်တဲ့အချိန်ခါမှာအနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံတတ်တဲ့ပဲတွေ့ပြီထိုအချိန်ခါမှာအလွန်အဆင့်မြင့်နေတဲ့မှန်ကန်တဲ့အတိတုဉာဏ်တို့တွေပေါ်လာတဲ့အတွက်သိဝန္တာသွားတယ်ထိုသူတော်ကောင်းကနော်အဲ့ဒီလိုအနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာတွေထင်အောင်ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တစ်လက်စီတင်ပြီးတော့ဝိပဿနာရှုနေတဲ့ထိုသူတော်ကောင်းရဲ့တဏ္ဍာမှာလူသမန်တို့သုံးဆောင်ခံစားနိုင်တဲ့မွေးလျော်ပျော်ပိုက်နှိမ့်ချမှုတွေတဲ့ကျော်လွှမ်းလွန်မြောက်နေတဲ့အမှန်နုတိလို့ခေါ်ဆိုအပ်တဲ့ဝိပဿနာချမ်းသာ၌မွေးလျော်ပျော်ပိုက်နှိမ့်ချမှုတစ်မျိုးပေါ်လာတယ်အဲ့တော့ဒါကဘုရားရှင်ဟောကြားပြတာဆိုဆုံးမှအပ်တဲ့သမထချမ်းသာဝိပဿနာချမ်းသာကြီးပဲသမထကျင့်စဉ်ဝိပဿနာကျင့်စဉ်တွေကိုလက်တွေ့ကျင့်လိုက်ခြင်းကြောင့်ရရှိတဲ့ချမ်းသာဒုက္ခပဲနော်ဒါကြောင့်အဲ့ဒီချမ်းသာဒုက္ခကဘာဖြစ်လဲဒီချမ်းသာဒုက္ခကိုဘုရားရှင်ရဲ့ပရိယတရားတော်တွေကရောက်အောင်နိလန်းနေညွှန်ကြားပြတာပြီးမပေးဘူးလားပေးထားတယ်ဒါကြောင့်ပฏิပိစီယမနောကျင့်အားဆက်အချိန်ခါကာလ၌လည်းပဲသမထဝိပဿနာဒုက္ခဝဟနတော်သမထချမ်းသာဒုက္ခဝိပဿနာချမ်းသာဒုက္ခကိုရွတ်ဆောင်ပေးတတ်ပြည့်စုံစေတတ်သည့်အဖြစ်ကြောင့်ပฏิပါတိယပိပฏิပတ်အကျင့်အဖြစ်လည်းပဲကလျာဏကောင်းကျိုးကိုအဝဲတိရွတ်ဆောင်၍ပေးတတ်၏ဣတိတသမထို့ကြောင့်မိစေကလျာနှောအလေရကောင်းခြင်းမိစေကလျာနှအကုန်နှင့်ပြည့်စုံတော်မူပါပေ၏အလေပိုင်းကြည့်လို့ရှိရင်လေသမထချမ်းသာဝိပဿနာချမ်းသာတွေကျင့်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကျင့်နေတဲ့အချိန်အခါနဲ့ရရှိနိုင်တဲ့အတွက်ဒီဘုရားရှင်ရဲ့ပရိယတရားတွေကဒီချမ်းသာဒုက္ခကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိနေတဲ့အတွက်ကြောင့်မိစေကလျာဏအလေရဲ့ကောင်းခြင်းခုံနဲ့မပြည့်စုံဘူးလားပြည့်စုံတယ်နော်နောက်တစ်ခုအဆုံးရဲ့ကောင်းခြင်းတထပရိပါဏောသပရိပါရိဖလေနိဋ္ဌိတေတတိဘဝဝဟနတောပရိပါတိဖလေနာပိကလျာဏအဝဟတိတိပရိယောဒနာကလျာဏောတိဧဝံအာတိမိစ္ဆပရိယောဒနာကလျာဏတာဒုက္ခတောယထာအကျဉ်းချင်းအဖြစ်ပရိပါဏောကြည်ကြံကြွကိုပွားများအထောအခက်တိရှိသောသမထဝိပဿနာဒုက္ခသမထချမ်းသာဒုက္ခဝိပဿနာချမ်းသာဒုက္ခကိုအဝဟတိရွတ်ဆောင်၍ပိဋက၏တထပရိပါဏောသထိုအချင်းအဖြစ်ကျင့်အပ်တော်လီဝါယထာအချင်းချင်းအဖြစ်ဘဂဝတမြတ်စွာဘုရားသည်အနုဒိဋ္ဌဆိုဆုံးမတော်မူ၏တထပရိပါဏောထိုဆိုဆုံးမတော်မူတဲ့အချင်းအတိုင်းကျင့်ကြံကြုတ်ကိုပွားများအထောခက်သည်ရှိသောပฏิပါတိဖလေကျင့်ခြင်းပฏิပါတိဖလေကျင့်ခြင်းတည်းဟုသောအကျော်သည်နိဋ္ဌိတည်းပြီးဆုံးလတ်သည်ရှိသောသာသနာဓမ္မဘုရားရှင်ရဲ့ပရိယတိသာသနာဓမ္မသည်တာတိဘာဝဝဟနာတောတာတိလောကရန်လေးပြင်းပုံတိုင်းတို့ကြောင့်တုံလုံးခြင်းမရှိတာတိကုန်နှင့်ပြီးဆုံးသည်ဤအဖြစ်ကိုရွတ်ဆောင်ရပေးနိုင်ခြင်းကြောင့်ပရိပါတိဖလေနတ်ပင်ပရိပါတိဤအကျိုးအဖြစ်လီကလျာဏံကောင်းကျိုးကိုအဝဟတိရွတ်ဆောင်ရပေးတတ်၏ဣတိရသမထို့ကြောင့်ပရိယောသနာကလျာဏအဆုံးရကောင်းခြင်းပရိယောသနာကလျာဏဂုဏ်နှင့်ပြည့်စုံသည်ဟောတိပြည့်စုံပါပေ၏ဘုရားရှင်ရဲ့တရားတွေသမထချမ်းသာဝိပဿနာချမ်းသာရသည့်တိုင်အောင်ဘုရားရှင်ဆိုဆုံးမတော်မူသည့်အတိုင်းကျင့်ပြီးကျင့်လိုက်တဲ့အချိန်ခါမှာဒီဝိပဿနာဉာဏ်လေးကရင့်ကျက်ခဲ့သောဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့အရိယာမေတ္တရားတွေအစဉ်စဉ်ပေါ်လာမယ်ဟောတရားတွေအစဉ်စဉ်ပေါ်လာမယ်ပေါ်လာတဲ့အချိန်ခါမှာအကယ်၍ပါရမီအားလျော်စွာပေါ့လေအရဟတမေအရဟတဘုဒ္ဓိစိုက်ခဲ့မယ်ဆိုလို့ရှိရင်ထိုအရဟတမေဉာဏ်က
ကိလေသာအလုံးကိုပယ်တတ်နိုင်တဲ့အကျွင့်အနုတ္တယဓာတ်အလုံးကိုပယ်တတ်နိုင်တဲ့စွမ်းအားရှိတယ်ကိလေသာအနုတ္တယဓာတ်တွေကိုအကျွင့်မဲ့ပယ်နိုင်တဲ့စွမ်းအားရှိခြင်းကြောင့်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာလောကဓာတ်လေပြင်းမှုန်တိုင်းတွေဘယ်လိုပင်တိုက်ခတ်လာတော့လဲတုံ့လုံခြင်းမရှိပဲတာတိဂုဏ်နဲ့ပြည့်စုံနေတယ်လောကဓာတ်လေပြင်းမှုန်တိုင်းတို့ကြောင့်တုံ့လုံမှုမရှိတဲ့ဂုဏ်တစ်ပါးကိုလည်းတာတိလို့ခေါ်ပါတယ်နော်တာတိရဲ့ဂုဏ်အင်္ဂါတွေများစွာတဲ့ကအစိပ်ပိုင်းတစ်ခုလို့ပဲမှတ်ပါနော်အဲ့ဒီတော့ဒီတာတိဂုဏ်ကိုရွတ်ဆောင်ပြနေတဲ့စွမ်းအားဘုရားရှင်ရဲ့ပရိယတရားတော်မှာဒီရှိဒီကကြီးတွေဒီမကြီးတွေစဉ်းစားကြည့်တာဘယ်လိုလောကရန်လေးပြင်းမှုန်တိုင်းပဲတိုက်နော်သူများတွေဘာလဲလာဘအာလာဘလက်ရသည်ပဲဖြစ်စေမရသည်ပဲဖြစ်စေနဲ့မှတုံ့လုံးမှုမရှိဘူးကောင်းလားမကောင်းလားသိကောင်းတယ်နော်တုံ့လုံးမှုရှိတာနဲ့မရှိတာဘယ်ရင်ကောင်းလဲမရှိတာကောင်းတယ်ဒီဘဥစ္စာတွေပြည့်စည်ပြီးရှုပ်ငိုပြီးဟောကောင်းလားမကောင်းဒီဘဥစ္စာရသည်ဖြစ်စေတုံ့လုံးမှုမရှိဘူးမရသည်ဖြစ်စေတုံ့လုံးမှုမရှိဘူးမကောင်းဘူးလားသိကောင်းတယ်နောက်တစ်ခုယတအယတအချမ်းရံများသည်ဖြစ်စေအချမ်းရံရှိသည်ဖြစ်စေအချမ်းရံမရှိသည်ဖြစ်စေတုံ့လုံးမှုမရှိဘူးမကောင်းဘူးလားကောင်းတယ်အင်္ဂါလူတွေသူများတော့ပါသွားဘာမှစိတ်ထဲမဖြစ်ဘူးမကောင်းဘူးလားတကယ်ကြီးတွေဘယ်နဲ့နေလဲဟမ်မကောင်းဘူးလားဟာတကယ်ကြီးတွေဘာမှမပြောတော့ဘယ်နဲ့ကပ္ပိယမကောင်းဘူးလားဟမ်အဲ့ဒါသူကအချမ်းရံရှိသည်ဖြစ်စေမရှိသည်ဖြစ်စေတုံ့လုံးမှုဘာမှမရှိဘူးသိကောင်းတယ်နော်နေန္ဒပတ္တန္တသူတော်ဘာတို့ကဲ့ရဲ့သည်ဖြစ်စေသူတော်ဘာတို့ချီးမွမ်းသည်ဖြစ်စေကဲ့ရဲ့ခြင်းကြောင့်လည်းစိတ်ထဲတုံ့လုံးမှုဘာမှမဖြစ်ဘူးရှုံးချချီးမွမ်းခြင်းကြောင့်လည်းစိတ်ထဲမှာတုံ့လုံးမှုဝမ်းသာမှုဘာမှမဖြစ်ဘူးဝမ်းနည်းမှုဝမ်းသာမှုနည်းနည်းလေးမှမရှိဘူးကောင်းလားမကောင်းလားသိကောင်းတယ်နော်ဒုက္ခချမ်းသာတဲ့ဝေဒနာတွေနဲ့တွေ့ရလို့ဒုက္ခဆင်းရဲတဲ့ဝေဒနာတွေနဲ့တွေ့ရလို့စိတ်ထဲမှာတုံ့လုံးမှုမရှိဘူးချမ်းသာတဲ့ဒုက္ခဝေဒနာနဲ့တွေ့ရတော့လဲဝမ်းသာမှုမဖြစ်ဘူးစွဲမဲ့မှုတွေမဖြစ်ဘူးဆင်းရဲတဲ့ဒုက္ခဝေဒနာနဲ့တွေ့ရတော့လဲစိတ်ဓာတ်ဖောက်ပြန်မှုတွေဘာမှမရှိဘူးတုံ့လုံးမှုနည်းနည်းမှမရှိဘူးမကောင်းဘူးလားသိကောင်းတယ်အဲဒီတော့လောကရန်လေးပြင်းမုံနိုင်တော့ကြတုံ့လုံးခြင်းမရှိပဲအလဲကောင်းမှညှို့စွာစိတ်ကိုထားနိုင်တဲ့စွမ်းအားဒီစွမ်းအားလေးတစ်ခုကိုတာရိဂုဏ်လို့ခေါ်ပါတယ်အဲ့ဒီတာတိဂုဏ်နဲ့ပြည့်စုံတဲ့အဆင့်ရောက်အောင်ဒီပရိယတရားတွေကရွတ်ဆောင်ပြနေတဲ့စွမ်းအားရှိတယ်ဒီလိုဆိုရင်ဒီပရိယတရားတော်များသည်ဘုရားရှင်ဟာအစလည်းအစုံသုံးပါးအစုံကောင်းခြင်းဂုဏ်နဲ့ဟောထားတဲ့သောက္ခတဂုဏ်နဲ့ပြည့်စုံတဲ့တရားတော်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်ဒါကြောင့်ဥစ္စနုဘုရားရှင်ဟောထားတဲ့ပရိယတရားတော်များသည်တစ်ဖက်ကကြည့်မယ်ဆိုရင်သိအားရဖို့ကျင့်တတ်ဖို့မကောင်းဘူးလားသိကောင်းတယ်သီလကျင့်စဉ်ကိုတကယ်လက်တွေ့ကျင့်တယ်သမာဓိကျင့်စဉ်ကိုတကယ်လက်တွေ့ကျင့်တယ်ပညာကျင့်စဉ်ကိုတကယ်လက်တွေ့ကျင့်တယ်ကျင့်နေတဲ့ပုဂ္ဂိုလ်လည်းချမ်းသာတယ်တစ်ဖက်သားပုဂ္ဂိုလ်တွေလည်းထိခိုက်မှုအနိနာမှုရှိလားမရှိဘူးသိကောင်းတယ်နော်ဒါကြောင့်ဥဒ္ဒနုဘုရားရှင်ရဲ့ပရိယတရားတော်ဒီအားလုံးအစွန်းနေလွတ်နေအောင်ဟောကြားထားတဲ့တရားတွေဖြစ်ခြင်းကြောင့်သောခာတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတစ်ခုဖြစ်ပါတယ်နော်ယံပနိသဘဂဝါဓမ္မတိတေတောသာသနာဗြဟ္မစရိယမေကဗြဟ္မစရိယံသပကတေတိနာနနိဟိတိပေတိတံယထနုရောနနုရူပံပဋ္ဌသံပတ္တိယတတ္ထပိစနသံပတ္တိယသပိစနံစသည်ဖြင့်နောက်တစ်မျိုးဖွင့်ပြန်တယ်နော်ဥစ္စနမြတ်စွာဘုရားဟောနေတဲ့ပရိယတရားတော်ကြည့်လိုက်ရင်သာသနာဗြဟ္မစရိယမေကဗြဟ္မစရိယခေါ်တဲ့ဒီကျင့်စဉ်နှစ်ရပ်ကိုဥတည်ပြီးတော့ကျင့်စဉ်တွေကိုချမှတ်ပေးထားပါတယ်သာသနာဗြဟ္မစရိယဆိုတာကတော့မဲ့ဉာဏ်ရဲ့ရှေ့အဖို့၌အရိယာမဲ့ရဲ့ရှေ့အဖို့၌ကျင့်ရမယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ဒီကျင့်စဉ်တွေကိုသာသနာဗြဟ္မစရိယလို့ခေါ်ပါတယ်မေဃဗြဟ္မစရိယဆိုတာကတော့အရိယာမဲ့ဉာဏ်ကိုခေါ်ပါတယ်ထိုသာသနာဗြဟ္မစရိယမေဃဗြဟ္မစရိယခေါ်တဲ့ကျင့်စဉ်နှစ်ရပ်ကိုယ်သာလျှင်ဥစ္စလို့ဘုရားရှင်ရဲ့တရားတွေကချမှတ်ပေးထားတယ်ချမှတ်ပေးထားတဲ့အတွက်ဘုရားရှင်ဆိုဆုံးမတော်မူသည့်အတိုင်းဒီသာသနာဗြဟ္မစရိယမေဃဗြဟ္မစရိယဆိုတဲ့အကျင့်တွေကိုကျင့်ခဲ့ရင်တရားကျင့်နေတဲ့တရားတို့မျောလင့်တောင့်တနေတဲ့အကျိုးတွေကိုမချွတ်ဧကံမပြည့်စုံစေတတ်ဘူးလားပြည့်စုံစေတတ်တယ်ဒါကြောင့်ဥစ္စလို့ဘုရားရှင်ရဲ့တရားများသည်နိဗ္ဗာန်ဆိုတဲ့ဥဒိကျက်မဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ဆိုတဲ့ဥဒိကျက်ကိုဥတိုက်ပြီးတော့ကျင့်ခဲ့တော့ကျင့်တဲ့အတိုင်းဒီအကျိုးတရားတွေကိုကျင့်တဲ့ဧကံရနိုင်တဲ့အတွက်ကြောင့်လည်းတတ်ထအနဲ့နဲ့ပြည့်စုံတယ်ဒီ
ဒီကျင့်စဉ်တွေကိုညွှန်ကြားပြသနေတဲ့စကလုံးတွေကိုကြည့်လိုက်တော့လေစကလုံးတွေမှာအလွန်တန်ရှင်းစင်ကြယ်တယ်ဒါကြောင့်သဗ္ဗေသနသရနဲ့လည်းပြည့်စုံတယ်အနတ္တရာနဲ့ပြည့်ပြည့်စုံစုံဖြင့်တိတိကျကျကျင့်စဉ်တွေကိုထုတ်ဖော်ဟောကြားထားတဲ့အတွက်ကြောင့်ဦးဇင်းတို့ဘုရားရှင်ရဲ့တရားတော်များသည်ဘက္ခတဂုဏ်နှင့်ပြည့်စုံတယ်လို့မပြောနိုင်ဘူးလားပြောနိုင်ပြန်တယ်နော်နောက်တစ်ခုပဏ္ဏထုမတပဓမ္မဆွာခဲ့ပြီးသောနည်းဖြင့်သုံးပါသောကလျာဏဂုဏ်ဤပြည့်စုံသောတရားဓမ္မကိုတည်တင်တော်ဟောကြားပြတာဆိုဆုံးပါတော်မူသောဧတဧသောဘဂဝါထုမြတ်စွာဘုရားသည်ယံအကျဉ်သောသာသနာပြဧသောဘဂဝါထုမြတ်စွာဘုရားသည်ယံအကျဉ်ကဲ့သို့သောသာသနာပြမစရိယံစသီလသမာဓိပညာသိက္ခာ၃ရပ်အကျင့်များဖြင့်တင်ကြုံရည်တွေ့အပ်သောသာသနာပြမစရိယကို၎င်းမေဃပြမစရိယံစသိက္ခာ၃ရပ်အကျင့်များ၏အထွတ်ထိပ်ဖြစ်သောအရိယာမေတ္တိဟုသောမေဃပြမစရိယကို၎င်းပကတိတိထင်ရှားပြတော်မူ၏နာနာနိဟိအထုထုသောနိတို့ဖြင့်ဒီပေတိထင်ရှားပြတော်မူ၏တံပြမစရိယံထိုသာသနာပြမစရိယမေဃပြမစရိယသည်ယထာနုရူပံထိုက်သောဗြဟ္မစရိယထာနုရူပံထိုက်သောဗြဟ္မစရိအားလျောစွာအထတံပါတရားအကျိုးအနည်းနှင့်ပြည့်စုံစေသည့်အဖြစ်ကြောင့်ဝါပြည့်စုံသောအကျိုးတရားအနည်းတရားထင်ရှားရှိသည့်အဖြစ်ကြောင့်တထအကျိုးနှင့်ပြည့်စုံ၏ဒေသနာတံပါတရားအခရာသရနှင့်ပြည့်စုံသည့်ဤအဖြစ်ကြောင့်ဝါပြည့်စုံသောပုပ္ပိရှိသည့်အဖြစ်ကြောင့်တပြေသနာသရနှင့်ပြည့်စုံ၏နောက်တစ်ခုသင်္ဃတနာပကဒနာဝိပရဏဝိပဿနာဥဒ္ဒန္တိကရဏပညာတိအထပတသမာယောဂတောတထအခရပတဘိဇနကာဘိအထဘိဇနကာရနိရောတိနိတေတတံပတ္တိယတဘိဇနံဒါကတော့တရေကြီးလေးတွေပါပဲနော်ဘုရားရှင်ဟောကြားထားတဲ့တရားတွေကြည့်လိုက်မယ်ဆိုလို့ရှိရင်အခရပုပ္ပိဝကြအနေအထားတွေကြည့်လိုက်ရင်ရှုပ်ထွေးမှုမရှိဘူးအလွန်တန်ရှင်းပါတယ်ကုသလဓမ္မကုသလတဓမ္မတာဥပနိတ္တယပစ္စေနပစ္စယောကုသလဓမ္မပုရိမပုရိမကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနန္ဒမာနအနန္တရာပစ္စေနပစ္စယောစသည်ဖြင့်ဟောထားတဲ့စကားလုံးလေးကြည့်လိုက်ပေါ့နားထောင်လိုက်ရရင်လည်းနားထဲမှာအမတန်ချိုးထားတယ်စကားလုံးလေးကြည့်လိုက်တော့လည်းသိတန်ရှင်းတယ်အ내ဒီပေတွေမှာလည်းသိတန်ရှင်းတယ်ပုဝကြအနေထားတွေကြည့်လိုက်တော့လည်းတန်တန်ရှင်းရှင်းပဲဟောထားတယ်ရှုပ်ရှုပ်ထွေးထွေးတွေသိပြီးတော့မရှိဘူးသို့တော့အစင်းမြင့်တဲ့တရားများတော့မိမိဘက်ကလည်းအစင်းမြင့်တဲ့တရားကိုလိုက်နိုင်တဲ့အခြေခံပညာလေးတွေရှိဖို့တော့လိုအပ်ပါတယ်ဘုရားရှင်တရားတွေကိုလွယ်တယ်လို့ပြောတာတော့မဟုတ်ဘူးနော်တန်ရှင်းပုံရှိတဲ့အကြောင်းတော့ပြောတာအဲ့ဒါပုပ္ပိတွေနဲ့ပြည့်ပြည့်စုံစုံဝေဝေဆာဆာမြတ်စွာဘုရားဟောထားတယ်နော်အဲ့ဒီဟောထားလိုက်တဲ့ဒီတရားတွေကြည့်လိုက်တော့လေအထဂမ်ဘိရတပတိဝေဒဂမ်ဘိရတာဟိတထံအထဂမ်ဘိရပတိဝေဒဂမ်ဘိရရရှိမဲ့အကျိုးတရားတွေကြည့်လိုက်တော့လေသိနည်းနည်းတယ်ထိုးထွင်းသိရမယ့်အကျိုးတရားတွေကြည့်လိုက်တော့လေသိပြီးတော့နည်းနည်းတယ်ခက်ခဲတယ်ဆိုတာနဲ့ပတ်သက်လို့ခုလက်တွေ့ရှုနေတဲ့ယောဂီတော်ကောင်းများသဘောပေါက်ပါလိမ့်မယ်ဘုရားတို့ဒီခန္ဓာအိမ်မှာတည်ဆောက်ထားတဲ့ယုတ်ကလအမှုံလေးတွေရှိတယ်ဒီယုတ်ကလအမှုံလေးတစ်ခုမှာပထဝီအာဘောတိဇောဝါယောအစင်အနယတဩဇာစသည်ဖြင့်သဘောတရားလေးတွေရှိခု9ခုစသည်ရှိတယ်အဲ့ဒီတရားလေးတွေမြင်ဖို့ဒီလေးတွေလွယ်ပါမှာမလွယ်တာခက်ခဲဒီတရားလေးတွေဒီလိုရှိပါတယ်လို့ထုတ်ဖော်ပြီးတော့ဟောသွားတယ်နော်မခက်ခဲဘူးလားခက်ခဲဒီတရားလေးတွေထိုးထွင်းသိဖို့လည်းမခက်ခဲဘူးလားခက်ခဲတယ်မနဲ့နဲဘူးလားနည်းနည်းပါဘာဖြစ်လို့လဲဘာမှမဂရိမျက်စိနဲ့ထိုင်ပြီးနှစ်တရာကြာအောင်ကြည့်တော့လေမြင်နိုင်တဲ့စွမ်းအားရှိမလားမရှိဘူးဉာဏ်မျက်စိနဲ့မှသာထိုင်ကြည့်လို့ရနိုင်ဒီလိုထိုင်ကြည့်လို့ရနိုင်တယ်ဆိုတဲ့ကျင့်စဉ်ကိုစနစ်တကျပေါ်ပြနေတဲ့တရားတစ်ခုထင်ရှားရှိခဲ့တယ်ဆိုရင်ဒီတရားမျိုးဒီကောင်းစွာဟောထားတဲ့တရားလို့မပြောနိုင်ဘူးလားပြောနိုင်တကယ်ဒီတရားတွေကိုဘုရားရှင်ကနိစ္စထောက်တာတရားလို့တခါမှမကျင်ညာခဲ့ဘူးဘယ်လိုသာကျင်ညာခဲ့လဲအနိစ္စတရားလို့သာကျင်ညာတယ်ဒုက္ခတရားလို့သာကျင်ညာတယ်အနတ္တတရားလို့သာကျင်ညာတယ်30ဘောအတွင်းမှာတည်ရှိနေတယ်ပရမတ္ထဓာတ်တွေကိုအနိစ္စတရားပဲဒုက္ခတရားပဲအနတ္တတရားပဲလို့ရဲရဲဟောကျင်ညာချက်ထုတ်ဝေနိုင်တာဥစ္စလို့ဘုရားတခုပဲရှိပါတယ်နော်ဒါကြောင့်ဥစ္စလို့ဘုရားရှင်ဟောထားတဲ့တရားတွေဟာကျင့်တဲ့တာဝကတွေအတွက်ထိုးထွင်းသိရမယ်နေရာမှာနည်းနည်းခက်ခဲတဲ့သဘောလည်းရှိတယ်
Nene Kaka, the Vodiarico, totally delayed a Kadida, Tawagari, Dandama, Yashime, a Jodiarica, alone Nene, a Jodiari, Mapula, Pinire. Hello, Nene, a Jodiari Yam. Adding another Anita Nivan Surashide. The adding another Anita Nivan go Bello Jam. Senator Pobia. The adding another Anita Niva, a jungle, Uzo Piacinga, Dryambo. Hoja Gada, Sosuma, God named it Bogori, Dini Kimachina. No? The adding another Anita Nibanga, Piacin to Suda Digwin Yavira. Janet Dawagari Digwin, Mayabu saying that the Paga Mabis on the Bull of Georgia, Johnny. Mawagari and Digwin Yashi of Piacin and Chisin was Nidija, Sama Pedro. Hilo saying the adding another Anita Nibango, Temple did it, Jinsin was Nidija, Hoja Gada, Sosuma, Didiado, the Lokada, Gonza Hojata at the Diallo Majohim, Johnny Bare, no? Daga, I'll say a years over. Did I go Nanny Jan Solida, Gunaga? You did see Nanny see it. Within a Piaci, hot headed, Boza and Nandia Logago. Quaja Zibia be holding a Bogo Loga Bobula, Bobuli, Nimokim, no? The Gadia di Nanny Baja people addressed a John Diarigo, the interview, Shapuji, a Bema. Sayasaya Adiga, with Zadana Uba, Dandikara, and Sashi, a John Diarigo, good Hongelo. Sayasaya Pawadi Ma. When you know that and father, when I call it a Julia, it is a penny, but a certificate, Piaci, a did hobby. The longer when you go to your Babo Benina Afi, Gia, Messi, Jizinigo, let Chambabio be. Dilo Diga in it, you nango Hode Mazadi me, a Jodia, a Julia, Hode Mazadi me, so in it. Near the Gadiga, Goya degree, so that Jane, Laya Gadi, Nevi, Sula Dada Bana, Sula Dada Bana, Chibi, certificate, Piaci, a Julia, the hobby. A Belebo, Lobby, Goya degree, Jane, Egan Yawarome, Swing, Julia had Gigi, Pompium Yamada, a Julia, Mabiona, Johnny Mare. No? Taja, 20 Yamadiaga and Nene. Yashi, a Julia, a Julia, a Lunere, a Julia, Mapula, Pinire, Magona, the Gonza, Hotel, Diallo, Mabiona, Johnny Mare. Nada good, Uzelo, Erigani, the center like that. Diodia, Dinadia, Lisa, Diadoka, another Diallo, Piacina, took her. The Gino got the Galidia got some Uzingo shop food. Chabon Bago, turn down the. Said Rado, said Dona, no? Said Dona, a young well in a key Brian Bolly. Yet have a the face and kind of wine for you to have Georgia. Bogo Dioga, but Sabi look at your letter. Yes, Raviago says you don't see daily, but you don't see daily. Look at your leader. That's a deep father you could do. Tell us him with about delay. What am above? They let Lemkanium, they let Miomu, Bogo Yoga Sabi, the face I Sabi, pure. Your lady, I think I get a guy within the video and Macanium, Macanian and video to go pure. He go. Yazwa Zaga, such a domestic, a down shift service, don't a passing. Do for the season of Sibli. Don't as tiny laga, Duga, Nisa Diallo, Hodor. Duga Diallo, Hodor, another Diallo, Hodor, that don't say. Do Hodor, Nisa, Dukalo, Nadalo, Hodor, Diago, Minga, Nisa, Duka, Adavelo, Mitati Piahan. Piahan, Mitati Piazza. Good Divagan Piaga, Nisa Diallo, Hodor, Nisa Longa, that is. That is Piahan looking, Mizagan, the camera. None do Nidore. Again, Duga, Nisa look joined the video. Because you're in your place, you know, Chechin Pop Web Yalim. And Nisa Chichan with Chechin Daddy Yalim. Hodamala. So the Piazza and Nisaga, Bagan Guador and Nisa Nugo, Masulugo. Givagan Surago, Udano, Boda, Vilma, Niga, Pampi, Talifa Sajiva, Alunkala, Hongiri. Mongiri Yaza Bonsu be disouted, a poesy to could at it. The land the Kundu Dakola, but how we about this wire as in Ayana others with the body of Shikushi. Uduko, the land the Kuma DC, Uduko, disorder, Nokala, singer, tablet. A junkie that desired that Diga, Jesus Jumu, Magondira, a Joyo did a Magome singer, Taka City. Having a non they these are butcher tiga, you galad the Kuna, the cook, and the Dibagano of Poesy Dame, Dama Missima, 10 years. Genia Missima, Jaro, hello, she be Jenny, and Nisa, dear Superman. Edido Genia Jet, Tohena, Uzuno, the Super Shiba. Dilekim, no?
ဒီလိုဆိုရင်ဥစဉ်တို့ဒီလောက်တော့တိကျမှန်ကန်နေတဲ့တရားတွေကိုဒီလိုဉာဏ်မျက်စိနဲ့ရှိလို့ရပါတယ်လို့တနည်းတည်းကျသာဝကတွေကိုဟောကြားပြတာဆွဆုံးမှနေတဲ့တရားတွေကိုကောင်းမွန်မှန်ကန်စွာဟောထားတဲ့တရားတွေလို့မပြောနိုင်ဘူးလားပြောနိုင်မှာမှားတဲ့တရားလို့ဘယ်သူပြောမလဲမပြောနိုင်ပါဘူးဒီနေ့သိပ္ပံခေတ်ကလက်လန်းမိနိုင်တယ်မြတ်လက်ယုံမှရှိပါသေးတယ်နောက်ဆုံးဘုရားရှင်ဆွလွန်နေတဲ့ဒီပထဝီအာဘောတိဇောဝါယောဝနခန္ဓာရတ္တဩဇာစတဲ့ဒီတတ်ဘောတွေကိုခွဲခြားစိတ်ဖြာနိုင်တဲ့အဆင့်အထိမရောက်သေးဘူးမရောက်သေးမှုနဲ့ပတ်သက်လို့ဒီချင်းကဒကာကြီးဒေါက်တာစင်ထွန်းကတရားဆွေးနွေးရင်းနဲ့စက်မြင်ပေါ့လေသူကရှောက်ဖူးပါတယ်ကြုံရင်တော့ဥစဉ်နဲ့စက်မြင်တော့ခဏခဏတော့ပြောဖူးပါတယ်မနာဘူးသေးတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့သူတို့ဒီသိပ္ပံလောကမှာရူပဗေဒပညာသဘောရဓာတ်ခွဲခန်းထဲမှာသစ်ပင်တစ်ပင်ရဲ့သစ်သားအစအနာလေးတစ်ခုယူပြီးတော့ဓာတ်ခွဲကြည့်တယ်တရိစ္ဆာန်တစ်ကောင်ရဲ့အသားအစအနာလေးတစ်ခုကိုယူပြီးတော့ဓာတ်ခွဲကြည့်တယ်လူသားတို့ရဲ့တဏ္ဍာမှာတည်ရှိနေတဲ့အသားအစအနာလေးတစ်ခုကိုယူပြီးတော့ဓာတ်ခွဲကြည့်လိုက်တယ်ဓာတ်ခွဲကြည့်လိုက်တဲ့အချိန်ကမှဒီသုံးခုဒီအဆွတူးနေတယ်နော်အလုံးအဖြစ်တူးနေတယ်ဘယ်လိုတူးတယ်နောက်ဆုံးအဆင့်မရောက်ခင်လေးမှလည်းအဖြူတန်းလို့အခိုးလေးကလေးလို့လိမ့်လိမ့်တက်သွားတာကိုတွေ့ရတယ်ဓာတ်ခွဲကနေနော်နောက်ဆုံးအဆင့်ကြည့်လိုက်လို့ရှိရင်တော့သူတို့သိပ္ပံနည်းရပြောရင်တော့လျှက်စီဖို့တတ်မှတ်တတ်ပေါ့ဒီဖို့တတ်မှတ်တတ်နှစ်ခုအမြည်ပေးထားတယ်ပေါ့ဖို့တတ်နဲ့မှတ်တတ်နှစ်ခုပေါင်းစုံပြီးတဲ့ချက်ချင်းပြတ်သွားတယ်အဲ့ဒီဖို့တတ်မှတ်တတ်နှစ်ခုပေါင်းစုံပြီးတော့ပြတ်သွားတာပေါင်းစုံပြီးပြတ်သွားတဲ့အချိန်လေးဟာဘယ်တော့ကြာတယ်လို့မေးရင်တော့အတိအကျတော့သူတို့တိုင်းတာလို့မရဘူးတဲ့သို့တော့ခမန်းကြီးအရာပြောပါဆိုရင်တော့တစ်စက္ကန့်ကိုအကျဉ်းဂရေပေါင်းများစွာပုံရမယ်လို့ဒီလိုတော့ခမန်းလို့ရတယ်သူတို့ရဲ့သက်တမ်းကာလလေးဦးဇင်းတို့ဘုရားရှင်ကတော့ဒီယုတ်တရားတွေကခုနကကလတ်လို့ခေါ်တဲ့အမှုံလေးတွေအနေနဲ့ဒီဆောက်ထားတယ်အဲဒီကလတ်အမှုံတစ်ခုအတွင်းမှာခုနကပြောခဲ့တဲ့အတိုင်းပထဝီအဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာဆိုပြီးသဘောတရားရှိခုရှိဒီရှင်မျိုးသောသဘောတရားတွေဒီမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူးမရှိဖြစ်နှစ်ခုရဲ့အလယ်ကောင်မှာယာယီအခိတ်တံအဖြစ်ဖြစ်တယ်ဆိုတော့ယာယီဒီဘလောက်ယာယီလဲလို့မေးတော့တစ်စက္ကန့်ကိုအကျဉ်းကလေး9000ခန့်လောက်ပွင့်တပုတ်ခန့်လောက်သာတက်တန်းရှိမယ်ယာယီဒီလောက်အထိအလွန်လျင်မြန်ကြီးဖြစ်ပြနေတယ်လို့ဒီလိုအတိအကျကြီးညာသွားတယ်ကြီးညာသွားတဲ့အချိန်ကကျတော့သူတို့ရဲ့ဒီဓာတ်ခွဲခန်းထဲမှာကတော့ဒီသိမ့်ဆန်ရဲ့အသားစသစ်ပင်တစ်ပင်ရဲ့အသားစလူသားတို့ရဲ့အသားစဒီသုံးခုဒီနောက်ဆုံးအဆင့်မှလည်းတူညီတယ်နောက်ဆုံးအဆင့်မရောက်ခင်အဆင့်တစ်ခုမှလည်းဘုန်းကမိခိုးလောအဖြူလဲအဖြူရောင်တန်းနေတဲ့အခိုးလေးကလေးလိမ့်လိမ့်ပြီးတက်သွားတဲ့သဘောလိုဖြစ်နေဒါကြောင့်အဆင့်ချင်းတွေအလုံးတူညီတဲ့အတွက်ဒီလိုအဆိုးတူပါတယ်ဆိုတာကိုဗုဒ္ဓအဘိဓမ္မာမှာကရှိပါသလားဆိုတဲ့ဒီမေးခွန်းတစ်ခုသူကမေးတယ်နော်ဦးဇင်းဘက်ကလည်းရှိတယ်လို့ပဲဒီလိုပဲလွယ်လွယ်ပဲဖြေလိုက်ပါတယ်ဘာဖြစ်လို့လဲသစ်ပင်တစ်ပင်မှာရှိနေတဲ့တေသာစတစ်ခုဘုန်းကြီးတို့ဒီယုတ်ကမ္မထံကိုရှုနိုင်တဲ့ဣဇဒဗိဒ္ဓရှုနိုင်တဲ့ယောဂီများရှုလို့ရပါတယ်နော်ဖမ်းပြီးဓာလိပါစနေအလုံးကလအမှုံပဲဒီအမှုံလေးတွေတက်ခွဲလိုက်ရင်တမှုံမှာခုနကပြောခဲ့တဲ့အတိုင်းပထဝီကနေပြီးတော့ဩဇာအတိရှိခုပဲအထက်ကလယုတ်တွေပဲအတ္တမပါခဲ့ရင်အထက်ကလနော်ဥဒုခေါ်တဲ့ဒီဇောတမှုံမှာရှိနေတဲ့ဥဒုခေါ်တဲ့ဒီဇောတက်ကြောင့်နောက်ထပ်အမှုံတွေဆင်ငဲပွားနေတာတခါတရိစ္ဆာန်တကောင်ရဲ့အသားစတစ်ခုပေါ့ဖဲ့လိုက်ပြီဆိုလို့ရှိရင်ဥစ္စနကုတရားတူသေးပြီဆိုကြပါစို့သေးလိုက်တဲ့အချိန်ခါမှာဘာကြံလဲကမ္မဇယုတ်တွေမရှိတော့ဘူးဗုဒ္ဓအဘိဓမ္မာနည်းရစေရိဇယုတ်တွေလည်းမရှိတော့ဘူးဟာရဇယုတ်တွေလည်းမရှိတော့ဘာကြံလဲဥတုခေါ်တဲ့ဒီဇောတတ်ကြောင့်ဆင်ငဲပွားနေတဲ့ယုတ်တွေကြံတယ်ဥရဇယုတ်အလုံးကောင်းဆိုပြီးဒီလိုကြီးညာပါတယ်နော်ဒီတရိစ္ဆာန်ကောင်ရဲ့အသားစကဖက်ပြီးထုတ်လိုက်ပြီဆိုလို့ရှိရင်ခုနကသေနေတဲ့အလောင်းကောင်မှာရှိတဲ့အသားစနဲ့အတူတူပဲသဘောချင်းလူသားတို့ရဲ့အသားစကိုဖက်ထုတ်လိုက်ရင်လည်းခုနကသေနေတဲ့အလောင်းကောင်မှာရှိနေတဲ့အသားစနဲ့အတူတူပဲအဲ့ဒီအသားစတွေကခုနကဥတုခေါ်တဲ့ဒီဇောတတ်ကြောင့်ဖြစ်နေတဲ့ယုတ်တွေပဲယုတ်တွေတော့သူတို့ကလည်းဓာလိပါဆက်ကြည့်ရင်အမှုံပဲဓမ္မဓာတ်ခွဲလိုက်ရင်လည်းခုနကသဘောတရားရှိခုကြီးပဲဩဇာဓမ္မကဩဇာလင်ရှိခုမြောက်ရှိတယ်ဩဇာဓမ္မကယုတ်တွေပဲနောက်ဆုံးအဆင့်မှာပထဝီအာဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာဆိုတဲ့ဩဇာလင်ရှိခုမြောက်ရှိနေတဲ့ဩဇာဓမ္မကယုတ်ချင်းအလုံးတူနေတယ်ဒီလိုဆိုရင်အဲ့ဒီနောက်ဆုံးအဆင့်မရောက်ခင်ရှင်းတဲ့အဆင့်လေးမှာမိခိုးလို့အဖြူလေးကလေးလို့မြင်နေတဲ့ဘယ်သဘောလဲလို့မေးတော့ဓကမတန်ရှိဘူးတဲ့ယောဂီများတော့သဘောပေါက်လိမ့်မယ်ထင်တယ်နော်ခန္ဓာအိမ်မှာတကြီးလေးပါစပြီးဆက်လိုက်တော့တမာတိစံချင်းမိလာပြီဆိုရင်ဘာကိုစတွေ့တတ်လဲအဖြူစတွေ့တတ်ပါတယ်နော်အဲ့ဒီအဖြူမှတွေ့ကြဆိုလို့ရှိရင်တော့မိခိုးရောင်လေးလို့ညစ်ထက်တက်ကလေးဖြစ်နေအဲ့ဒီအဆင့်ကနေရှေ့တစ်ဆင့်တက်ပြီးဓာလိပါစိုက်ရင်ဘာဖြစ်မလဲ
အဖြူတွေ့ဆွတ်ဖြူလာမယ်အဲ့ဒီအဖြူမှဆက်ပြီးတလီပါစိတ်နေရင်ဘာဖြစ်မလဲဖန်တုံးမှန်တုံးရေခဲတုံးတို့ကြည်နေတဲ့အကြည်ပင်သွားတွေ့ပါတယ်ဒီအကြည်မှဆက်ပြီးတလီပါစိတ်နေပြီဆိုလို့ရှိရင်တော့ပါရမီရင်ညောင်းနေတဲ့သူတော်ကောင်းများကတော့ကလပ်အမှုံလေးတွေလွယ်လွယ်နဲ့ဖြစ်တယ်ကလပ်အမှုံလွယ်လွယ်နဲ့မဖြစ်ပဲဒီအကြည်ပြင်ကအတုံးလိုက်အခက်လိုက်အတိုင်းခံနေမယ်ဆိုရင်တော့ဒီမှာအာကာသဓာတ်ကိုမြင်အောင်ဆက်လိုက်ရင်ကလပ်အမှုံလေးတွေဖြစ်သွားပါတယ်နော်အဲ့ဒီကလပ်အမှုံလေးတွေကိုဓာတ်ခွဲလိုက်ရင်ဘုရားကသဘောတရားရှိခုထားနောက်ဆုံးအဆင့်ဒီတော့နောက်ဆုံးအဆင့်မရောက်ခင်လေးမှာတော့ဒီမိဖို့ရောင်လေးတွေဟာနည်းနည်းတွားပြီးတော့တွေ့တတ်တဲ့သဘောရှိပါတယ်နော်ဒါကြောင့်ဒီဆိုဟာဒီနေ့သိပ္ပံကဗုဒ္ဓအဘိဓမ္မာအနောက်ကိုခြေရခံပြီးလိုက်နေတယ်လို့ပြောမယ်ဆိုတော့မမှားပါဘူးသို့တော့သိပ္ပံကဗုဒ္ဓအဘိဓမ္မာဗုဒ္ဓဆိုလိုတဲ့ကလပ်တစ်ခုအဆင့်အထိရောက်မရောက်ဆိုတာကတော့ဒီနေ့သိပ္ပံလောကမှာသိပ္ပံဆရာတွေနဲ့အကြည့်အနဲ့ပြန်ပြီးဆွေးနွေးရမယ်သဘောတော့ရှိနေတယ်နော်ဘာဖြစ်လို့လဲဒီကလပ်ဒီဗုဒ္ဓအဘိဓမ္မာမှာဆိုလိုတဲ့ကလပ်ဒီပဂရိတမ္မာမျက်စိဖြင့်မြင်နိုင်တဲ့စွမ်းအားမရှိဘူးလို့ဒီလိုအဆိုရှိကြတဲ့အတွက်တောင်မြုပ်မာကန်းတော်ဆိုတော်ဘုရားကတော့ခုကလသူတို့သိပ္ပံဓာတ်ခွဲခန်းထဲမှာတွေ့နေတဲ့ဒီအမှုံလေးတွေဟာဘုရားအဘိဓမ္မာမှာဆိုလိုနေတဲ့ကလပ်တော့မဖြစ်နိုင်ဘူးလို့သူကဒီလိုသတ်မှတ်ချက်ရှိတယ်။ဘာကြောင့်လဲဘုရားအဘိဓမ္မာဆိုလိုတဲ့အမှုံကသာမန်မျက်စိနဲ့မြင်လို့မရဘူးပဂရိမျက်စိနဲ့မြင်လို့မရဘူးခုသိပ္ပံဓာတ်ခွဲခန်းထဲမှာကသူတို့ပဂရိမျက်စိရဲ့အကူအညီမကင်းသေးဘူးပေါ့မြင်နေရတာဆရာအကောင်းဆုံးဖြစ်နေတဲ့ခုနကနော်ဘာလဲမိုက်ခရိုစကုပ်နော်အနုကြည့်မှန်ပြောင်းလေးတွေနဲ့ကြည့်တော့လဲပဂတိမျက်စိရဲ့အကူအညီဘာနေသေးတဲ့အတွက်သူတို့မြင်နေတဲ့ဒီကလပ်အဆင့်မရောက်နိုင်သေးဘူးလို့ဒီလိုပဲတောင်မြုပ်စေတော်ကတော့ဆုံးဖြတ်ထားပါတယ်နော်ကဲရှိသေးတော့ဦးဇင်းဆိုနေတဲ့အဓိပ္ပာယ်ကဘာပြောတာလဲဦးဇင်းတို့မြတ်စွာဘုရားဟောထားတဲ့ဒီတရားတွေဒီအလွန်နည်းနေတယ်ဆိုတဲ့သဘောဒါကိုပေါ်လွင်အောင်ပြောတာပါဒီလောက်နည်းနေနေတဲ့တရားတွေကိုထိုးထွင်းသိရတဲ့အသိဉာဏ်ကြောင့်ရမယ်အကျိုးကလည်းသိနည်းနေတယ်ယုံလောကဒီပြင်ဒီလောက်နည်းနေတယ်ဆိုတော့နတ်လောကကပို့ပြီးတော့နည်းနေတယ်ယုံနတ်လောကကပို့ပြီးနည်းနေတယ်လို့ဒီတဲ့ပို့နည်းနေတာကတော့ဘယ်နှကကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားဆိုတဲ့အကြောင်းတရားတွေသင်ရှားရှိလို့အကျိုးတရားဖြစ်တယ်မြည်သည့်ပုဂ္ဂိုလ်တ attva တစ်စုံတစ်ခုကိုမြည်သည့်တ attva တစ်စုံတစ်ခုကမှဖန်ဆင်းနေတာမဟုတ်ပါဘူးအကြောင်းမရှိဘဲနဲ့လည်းဖြစ်နေတာမဟုတ်ပါဘူးလို့အတိအကျရှင်းရတယ်ပညာယုံနေမဟုတ်ဘူးအကြောင်းတရားထင်ရှားဖြစ်ခဲ့ရင်အကျိုးတရားတွေထင်ရှားဖြစ်မယ်အကြောင်းတရားတွေခြုံငိမ့်သွားရင်အကျိုးတရားတွေလည်းခြုံငိမ့်သွားမယ်ဒါလည်းအတိအကျရှင်းရတယ်အဖက်ဘက်ကိုလှမ်းကြည့်လိုက်လို့ရှိရင်မပြည့်စုံဘူးလားသိပြည့်စုံနေတယ်အကြောင်းတရားတွေထင်ရှားဖြစ်တော့အကျိုးတရားထင်ရှားဖြစ်တာသိခြင်းဘယ်လိုကြည့်ရမလဲကျင့်စဉ်တွေကိုဒီပရိယတရားတော်မှာသတိကျညွှန်ကြားထားတယ်အကြောင်းတရားတွေခြုံငိမ့်သွားရင်အကျိုးတရားတွေခြုံငိမ့်ဖို့ကိုသိအောင်ကြည့်ခြင်းလေဒီကျင့်စဉ်တွေကိုဒီပရိယတရားတော်မှာအတိအကျညွှန်ကြားထားတယ်ဒီအကြောင်းတရားတွေချုပ်သွားလို့အကျိုးတရားတွေခြုံငိမ့်ရတော့ရောက်ချင်တယ်ဆိုရင်လည်းဘယ်လိုကြည့်ရမလဲကျင့်စဉ်တွေကိုအတိအကျညွှန်ကြားထားဒီလိုကျင့်စဉ်အဝဝကိုပြည့်ပြည့်စုံစုံအတိအကျညွှန်ကြားနေတဲ့ဒီတရားတော်တစ်ခုကိုသုခတကောင်းစွာဟောကြားထားအပ်တဲ့သုခတဂုဏ်နှင့်ပြည့်စုံတော်မူတဲ့တရားတော်ဖြစ်ပါပြီလို့ဝန်မခံနိုင်ဘူးလားဝန်ခံနိုင်ရမယ်ဒါကြောင့်ဥစဉ်တို့သိပြီးတော့ဥစဉ်တို့ကိုယ်ွယ်နေရတဲ့တရားတော်ဒီအားရဖို့မကောင်းဘူးလားသိကောင်းပါတယ်နော်နောက်တစ်ခုဥစဉ်တို့ဘုရားရှင်တရားတော်နဲ့ပတ်သက်ပြီးဆက်ပြီးအထက်ကကအဖွင့်ထားတယ်နော်ဓမ္မဂမ်ဘီရတာဒေသနာဂမ်ဘီရတာတိဟိသဗ္ဗေစနံဘုရားရှင်ရဲ့စကားလုံးတရားလေးတွေကြည့်လိုက်လို့ရှိရင်နည်းနည်းတဲ့သဘောရှိတယ်ဟောထားတဲ့ဒေသနာဉာဏ်တော်ကိုလှမ်းကြည့်လိုက်တော့လေဒီနည်းနည်းတဲ့တရားတွေကိုဟောနေတဲ့ဉာဏ်တော်ဟာလေနည်းနည်းတဲ့ဉာဏ်တော်လို့မပြောနိုင်ဘူးလားပြောနိုင်တယ်ဒီလောက်နည်းနည်းတဲ့တရားတွေကိုဟောနေတဲ့ဉာဏ်တော်ဒီတဲ့နည်းနည်းတဲ့ဉာဏ်တော်ရှိနိုင်ပါမလားမရှိနိုင်ဘူးနော်ဒါကဒီလိုနည်းနည်းတဲ့တရားလေးတွေကိုဟောထားတဲ့စကားလုံးတွေဒီစကားလုံးတွေတဲ့ပို့ပြီးတော့နည်းနည်းတဲ့စကားလုံးကိုရှိအောင်မလားမရှိနိုင်ဘူးနော်နောက်တစ်ခုအထပရိဘာနာပရိသံမိတာဝိတယတော့တထဓမ္မနိရောဓိပရိသံမိတာဝိတယတော့သဗ္ဗေစနံအထပရိသံမိတာပရိဘာနာပရိသံမိတာဓမ္မပရိသံမိတာနိရောဓိပရိသံမိတာဆိုပြီးတော့ပရိသံမိတာဉာဏ်၄ပါးကိုရစေနိုင်တဲ့စွမ်းအားတွေလည်းဒီတရားတော်မှာရှိတယ်ဒါကြောင့်ဒီတရားတော်ဟာပရိသံမိတာဉာဏ်တွေကိုရစေနိုင်တဲ့စွမ်းအားရှိခြင်းကြောင့်လည်းအနတ္တရာနဲ့ပြည့်စုံနေတဲ့တရားတွေဖြစ်ပြန်နေနော်ပန္တိတာဝေရဏိယတော်ပရိခကဇနပတ္တကန္တိတထတတ္တယတော်လောကိယဇနပတ္တကန္တိသဗ္ဗေစနံဘုရားရှင်ဟောတဲ့တရားတွေကြည့်လိုက်လို့ရှိရင်ဘယ်လိုတရားလဲလို့မေးရင်ပန္တိတဝေရဏိယပညာရှိသူတော်ကောင်းတွေသိနိုင်တဲ့တရားပန္တိတဝေရဏိယတော်ပညာရှိတို့သည်သာသိနိုင်သည့်အဖြစ်ကြောင့်ပရိခကဇနပတ္တကံကုသိုလ်ကအဘယ်နည်းဟုရှာမိလေရှိကြကုန်သောပညာရှိတို့၏
စိတ်ကြည်လင်မှုကိုရွတ်ဆောင်နိုင်သည်ရွတ်ဆောင်နိုင်ပေ၏ဣတိတသမာထို့ကြောင့်တထံအနက်နှင့်ပြည့်စုံ၏ဘုရားရှင်ရဲ့တရားတွေပညာရှိနော်ပညာရှိတို့သာထိုးထွင်းသိနိုင်တဲ့တရားစမ်းကြည့်ပေါ့ခုနကရုပ်တည်သိတယ်နာမ်တည်သိတယ်ဒီလိုသိနိုင်တာပညာရှိသူတော်ကောင်းတွေသာသိနိုင်တဲ့အခွင့်အလမ်းရှိပါတယ်အကြောင်းတရားတွေသိတယ်အကျိုးတရားတွေသိတယ်ဒီလိုသိနိုင်တာပညာရှိသူတော်ကောင်းတွေသာသိနိုင်ပါတယ်နော်အဲ့တော့ဒီပညာရှိသူတော်ကောင်းတွေသာသိနိုင်တဲ့အတွက်ကြောင့်ကုသိုလ်ဆိုတာဘာလဲကိဉ္ကုသလကဝေတိပေါ့အဘယ်ဒီကုသိုလ်တရားလဲလို့လိုက်ပြီးရှားဖွေနေတဲ့ပညာရှိသူတော်ကောင်းတွေရဲ့စိတ်ကြည်လင်မှုကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားဒီပရိယတရားတော်မှာသင်ရှားရှိတယ်ဘာကြောင့်လဲဘာဟာကောင်းတယ်လဲဘာဟာမကောင်းဘူးလဲဒီနေ့အနောက်တိုင်းဓာတ်တိကပညာရှင်တွေမှာဆွေးနွေးလို့မပြေလည်သေးတဲ့စကားတစ်ခွန်းပါနော်ဘာဟာကောင်းတယ်လဲဘာဟာမကောင်းဘူးလဲဘယ်ရင်ကကုသိုလ်လဲဘယ်ရင်ကအကုသိုလ်လဲဒီနေ့အဖြေမှန်သူတို့ယတိပြနောက်ဆုံးပိတ်အဖြေမှန်မထွက်သေးဘူးဘုရားနဲ့ဗုဒ္ဓဘုရားရှင်မှာဟောထားတဲ့တရားတွေကြည့်လိုက်ရင်ဘယ်တရားဒီကုသိုလ်တရားဖြစ်တယ်ဆိုတာအတိအကျရှိတယ်ဘယ်တရားတွေကအကုသိုလ်တရားဖြစ်တယ်ဆိုတာအတိအကျရှိတယ်ကုသိုလ်လို့သတ်မှတ်ထားတယ်အနဝဇ္ဇဒုက္ခဝိပါကလက္ခဏာဒီကုသိုလ်တရားတွေကဥပတိဖြင့်အနေအဖြင့်ထင်ရှားဖြစ်နေတဲ့အချိန်ခါမှာလဲရာဂဒေါသမောဟစတဲ့ကိလေသာတွေနောက်ကျခြင်းကင်းအပြစ်မရှိဘူးနောက်တစ်ချိန်မှာအကျိုးပေးခဲ့မယ်ဆိုရင်လည်းဒုက္ခဝိပါကချမ်းသာတဲ့အကျိုးကိုပဲပေးနိုင်တယ်ဒီချမ်းသာတဲ့အကျိုးကိုပေးနိုင်တယ်ဆိုတာကတော့ပရိသန္တိကျိုးကိုဘုရားရှင်အထူးသဖြင့်ဥတည်ထားပါတယ်နော်ဒီတော့ဖြစ်ပေါ်တဲ့အချိန်ခါမှာလည်းအပြစ်ကင်းတယ်နောက်တစ်ချိန်အကျိုးပေးခဲ့ရင်လည်းချမ်းသာတဲ့အကျိုးကိုသာပေးနိုင်တဲ့စွမ်းအားရှိတဲ့တရားကိုကုသိုလ်လို့သတ်မှတ်တယ်အဲ့ဒီကုသိုလ်တရားတွေကဘယ်တရားတွေဖြစ်တယ်ဘုရားအတိအကျဟောထားတယ်ဘယ်တရားဒီကုသိုလ်လဲလို့ရှားဖွေနေတဲ့ပညာရှိသူတော်ကောင်းတွေရဲ့စိတ်ကိုကြည်လင်စေနိုင်တဲ့စွမ်းအားတွေမရှိဘူးလားရှိတယ်ဘယ်တရားဟာကုသိုလ်ဖြစ်တယ်ဘာကြောင့်ကုသိုလ်လို့ခေါ်ရတယ်အတိအကျသတ်မှတ်ချက်ရှိတယ်ကောင်းပြီဒီကုသိုလ်တရားတွေကလူချမ်းသာနတ်ချမ်းသာဇမချမ်းသာခေါ်တဲ့ဒီချမ်းသာတွေကိုရွတ်ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်ဆိုရင်တကယ်ဟုတ်၏မဟုတ်၏မှန်၏မမှန်၏လက်တွေ့ကျင့်လို့မရဘူးလားရနိုင်လက်တွေ့သိအောင်ကျင့်ရင်လည်းကျင့်လို့မရနိုင်ဘူးလားရနိုင်တယ်ရနိုင်ပြီဆိုရင်ဒီလိုလက်တွေ့ကျင့်လိုက်လို့ဒါကကုသိုလ်ပဲဒီကုသိုလ်ကြောင့်ဒီလိုကောင်းတဲ့အကျိုးရပါတယ်လို့ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိသွားတဲ့ပညာရှိသူတော်ကောင်းတဦးပေါ်လာမယ်ဆိုရင်ဒီပညာရှိသူတော်ကောင်းရဲ့စိတ်အစဉ်ကိုဒီတရားတော်မြတ်ကကြည်လင်စေနိုင်တဲ့စွမ်းအားရှိတယ်ဆိုတာလက်မခံနိုင်ဘူးလားလက်ခံနေသိရပြီဆိုလို့ရှိရင်တော့ဒီကကြီးတွေဝမ်းမတောက်ဘူးလားကိုသိခြင်းလို့အမတန်ရှားဖွေနေတဲ့တရားတစ်ခုသိခွင့်ရသွားပြီဝမ်းသာမလားဝမ်းနေမလားဝမ်းသာစိတ်ဓာတ်တွေကြည်လင်သွားမလားနောက်ကျသွားမလားကြည်လင်သွားမယ်ဒါကြောင့်ပညာရှိသူတော်ကောင်းတွေကိုသိစေနိုင်တဲ့စွမ်းအားလည်းရှိတယ်သိနေတဲ့ဒီပညာရှိသူတော်ကောင်းတွေရဲ့စိတ်အစဉ်ကိုကြည်လင်စေနိုင်တဲ့စွမ်းအားလည်းဒီပရိယတရားတော်မှာရှိနေတယ်ဒါကအနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံဘုရားအတိအကျဟောနေ30ဘုံအတွင်တည်ရှိနေတာကယုံနာပရမတ်ပဲရှိတယ်ဒီပရမတ်ဒီဟာလည်းအလုံးအနိစ္စတရားဒုက္ခတရားအနတ္တတရားပဲဖြစ်တယ်လို့ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိပြီသိနေတဲ့ဒီပညာရှိသူတော်ကောင်းရဲ့စိတ်အစဉ်ကြီးကြည်လင်မလားမကြည်လင်ဘူးလားကြည်လင်သွားတယ်အမှန်တရားတွေသိလာတယ်နော်ဒါကကောင်းတဲ့ဘက်မကောင်းတဲ့ဘက်ကိုကြည့်လိုက်တော့ဒါကအကုသိုလ်လွန်ကျူးတဲ့အချိန်ခါမှာဖြစ်ပေါ်တဲ့အချိန်ခါမှာလဲရာဂဒေါသမောဟအစတဲ့ကိလေသာအနောက်အကျိုးတွေနဲ့ရောထွေးနေတယ်နောက်တစ်ချိန်အကျိုးပေးရင်လည်းဒုက္ခဝိပါကလက္ခဏာမကောင်းတဲ့အကျိုးပေးတယ်တော့ပစ္စုပန်အကျိုးကိုတော့ဘုရားရှင်ညှောခေါ်ပြီးမဟောဘူးနော်မကောင်းတဲ့အကုသိုလ်ကံတွေကြောင့်ကြီးပွားချမ်းသာနေတဲ့ပုဂ္ဂိုလ်တွေတဲ့လောကမှာရှိတယ်လို့ရှိတယ်ဒါကပစ္စုပန်အကျိုးကမကျင်းသေးဘူးသူ့တဲ့တတ်တဲ့ပါဏိပါဒကံလုပ်ငန်းဖြစ်မို့ဆိုတန်ဃာတွေချမ်းသာနေတာလည်းလောကရှိနေတယ်နော်ဒါကြောင့်မကောင်းတဲ့အကုသိုလ်ဒုစရိုက်လုပ်ငန်းတွေဖြစ်ချမ်းသာကြီးပွားနေတာလည်းလောကရှိနိုင်တော့ပစ္စုပန်အကျိုးကိုမျှော်ခေါ်ပြီးဘုရားရှင်ဟောနေတာတော့မဟုတ်ဘူးဒီဒုက္ခဝိပါကလက္ခဏာဆိုတာကဒီအကုသိုလ်ကံကြောင့်ရရှိမဲ့ဝိဘက်ခန္ဓာလို့ခေါ်ဆိုအပ်တဲ့ပိဋကတွေခန္ဓာ၅ပါးဥဆောင်နေတဲ့ဝိဘက်ခန္ဓာတွေကိုဥတည်ပြီးဘုရားရှင်ဟောနေတယ်ဒီအကုသိုလ်ကံကြောင့်နောက်တစ်ချိန်ပိဋကတွေဆိုတဲ့အကျိုးတစ်ခုရခဲ့မယ်ဆိုရင်ဒီပိဋကတွေဒီကောင်းတဲ့ဘုံဘဝမှာဘယ်လိုမှပိဋကတွေမနေရဘူးအပယ်လေးဘုံဆိုတဲ့မကောင်းတဲ့ဘုံဘဝမှာလားပိဋကတွေနေရမယ်နေခဲ့ရမယ်ဆိုလို့ရှိရင်ဒီအပယ်လေးဘုံမှာဒီအကုသိုလ်ကံတွေကြောင့်တော့ပြီးပိဋကတွေနေရမယ်ဆိုတော့ဟုတ်ပါမလားလို့ပညာရှိတဲ့ပုဂ္ဂိုလ်တို့ကလှမ်းပြီးတော့စူးစမ်းဆင်ခြင်ကြည့်
တကယ်လက်တွေ့ကျင့်စဉ်ကိုစနစ်တကျသာကျင့်ပါတကယ်မှန်ပါတယ်ဒီမကောင်းတဲ့အကုသိုလ်ကံတွေကြောင့်မကောင်းတဲ့ဘုံဘက်ကိုရောက်ရှိရပါတယ်ဆိုတာကိုယ်တိုင်မသိနိုင်ဘူးလားသိနိုင်တယ်နော်ဤမေဝပနဘွန္ဒတတကာယဒုစရိတေနသမနာကတဝစီဒုစရိတေနသမနာကတမနောဒုစရိတေနသမနာကတအရိယာနာဥပဝဒကမိစ္ဆာဒိဋ္ဌိကမိစ္ဆာဒိဋ္ဌိကာမတမဒါနာဒီကာယတဗေဒပရမရဏဒုက္ခတေဝိနိပါဒနိရိယဥပပနာဒီဘဇကုအဘိညာဉ်ပေါ့နော်ဘုရားဟောတဲ့အတိုင်းတကယ်လက်တွေ့ကျင့်လိုက်တော့မိမိကဒီဘဇကုအဘိညာဉ်ရပြီဆိုကြတယ်နော်ဒီဘဇကုဘိညာဉ်လင်းအောင်ကြည့်စွန့်အင်ဖြင့်လှမ်းမြော့ပြီးကြည့်လိုက်တဲ့အခါဤမေဝပါဏဘောဓတတဤအရှင်ဖြစ်သောတတ္တဝါတို့သည်ကာယဒုစရိတေနကာယဒုစရိုက်တရားနှင့်သမနာကတပြည့်စုံကြကုန်၏ဝစီဒုစရိတေနဝစီဒုစရိုက်တရားနှင့်သမနာကတပြည့်စုံကြကုန်၏မနောဒုစရိတေနမနောဒုစရိုက်တရားနှင့်သမနာကတပြည့်စုံကြကုန်၏အရိယာနံဘုရားစာရှိကုန်သောအရိယာတော်ကောင်းတို့ကိုဥပဝါဒကဆွဆွဲကြဲတတ်ကြကုန်၏မိစ္ဆာဒိဋ္ဌိကမှားသောခံယူချက်ရှိကြကုန်၏မိစ္ဆာဒိဋ္ဌိကာမသမဒါနမှားသောခံယူချက်ဖြင့်သောက်တည်ထအပ်တဲ့ကျင့်သုံးထအပ်တဲ့ကံတရားထင်ရှားရှိကြကုန်၏ဒီထိုတတ္တဝါတို့သည်ကာယတကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်သေလွန်သည်မှနောက်ကာလ၌ဒုက္ခတိမကောင်းမှုပြုသောဒုစရိုက်ဓမ္မတို့ရဲ့လာရောက်ရာဖြစ်သောအပါယံချမ်းသာဟု၍မြုပ်ဝဲမြမရှိသောဒုက္ခတိမကောင်းမှုပြုသောဒုစရိုက်ဓမ္မတို့ရဲ့လာရောက်ရာဖြစ်သောဝိနိပါဒံအလိုအာသာသန္တာကင်းလျက်ဖျော်ဖျက်ပြိုကွဲပျက်စီးလျက်ကြာရဖြစ်သောနိရိယငရဲသောဥပပါဏကရောက်ကြရကုန်၏လှမ်းကြည့်လိုက်တော့မြင်နေပြီလူပြည်လူလောကနေစဉ်အချိန်ခါကတစ်ဖက်ကြည့်လိုက်တော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တင်းနဲ့ပြည့်စုံတယ်ခရအစရှိတဲ့အဲ့ဒီယသရောကောင်းတွေကိုမဟုတ်မတရားဆွဆွဲကြတယ်မားတဲ့မိစ္ဆာဒိဋ္ဌိကံယူချက်တွေလည်းရှိတယ်မားတဲ့မိစ္ဆာဒိဋ္ဌိခံယူချက်ဖြင့်သောက်တည်ထအပ်တဲ့ကံတရားတွေလည်းထင်ရှားရှိနေကြတယ်ဒီတရားတွေသိလိုက်တဲ့အချိန်ခါမှာဘယ်ရောက်တယ်လို့လှမ်းကြည့်လိုက်တော့မကောင်းမှုပြုသူဒုစရိုက်ဓမ္မတို့ရဲ့လာရောက်ရာဖြစ်တဲ့အပင်ငရဲရောက်သွားတာကိုလှမ်းကြည့်တော့မြင်နေပြီဒီလိုစနစ်တကျမြင်တဲ့ကျင့်စဉ်ကိုဘုရားရှင်ကဟောကြားပေးထားတယ်ဟောကြားတဲ့အတိုင်းမိမိတို့ကလက်တွေ့လိုက်ပြီးကျင့်တယ်ကျင့်လိုက်လို့မြင်ပြီဆိုလို့ရှိရင်မြင်နေတဲ့ဒီတော်ကောင်းရဲ့စိတ်အစဉ်ကိုဒီတရားတော်ကကြည်လင်စေနိုင်တဲ့စွမ်းအားမရှိဘူးလားရှိနေတယ်။ဩဘုရားဟာသိမှန်တယ်။အမတန်တိကျမှန်ကန်တဲ့တရားတွေကိုတို့ဘုရားဟောသွားတာပဲဆိုပြီးတော့ဘုရားအပေါ်နဲ့အလွန်ကြည်ညိုနေတဲ့ကြည်လင်နေတဲ့စိတ်ထားတွေပေါ်မလာနိုင်ဘူးလားပေါ်လာတယ်။ဒါကြောင့်ဘုရားတော်ဘုရားရှင်ရဲ့တရားတော်ဒီပညာရှိတော်ကောင်းတို့ရဲ့စိတ်အစဉ်ကိုကြည်လင်စေနိုင်တဲ့စွမ်းအင်တွေအပြည့်အဝရှိတဲ့အတွက်ဘုရားတော်ဘုရားဒီတရားတော်ကိုသောခတကောင်းစွာဟောကြားထားတဲ့တရားဖြစ်တယ်။ဟောထားတဲ့တရားတွေဒီကောင်းစွာဟောတဲ့သောခတဂုဏ်နှင့်ပြည့်စုံပါပြီလေနော်ဒီတော့ဒီလိုတရားမျိုးကိုသူစဉ်တို့ကိုယ်ွယ်တိုက်ကြလားမကိုယ်ွယ်တိုက်ဘူးလားကိုယ်ွယ်တိုက်ပါတယ်ဒီလိုသောခတဂုဏ်နှင့်ပြည့်စုံတဲ့တရားတော်တွေကိုကြိုးခိုင်းပြီးတော့သောခတဂုဏ်နဲ့မပြည့်စုံတဲ့တခြားတရားတွေကိုလှမ်းပြီးဖူးမြော်နေမယ်ဆိုလို့ရှိရင်ဥစဉ်တို့အတွက်အရှုံးကြီးတွေရှုံးမသွားနိုင်ဘူးလားရှုံးသွားနိုင်တယ်ဒါသတိထားဖို့လိုတယ်နော်ကဲတတိယတောလောကိယသနာပတတကံတိသဗ္ဗေသနာနောက်တစ်ခုဒါကအနက်နဲ့ပြည့်စုံဖို့နော်တတိယတောတရာယုံကြည်အတ္တိအဖြစ်ကြောင့်လောကိယသနာပတတကလောကနဲ့အကျုံးဝင်ကများဖြစ်သောလူသမန်ဤစိတ်ကြည်လင်ခြင်းပတတကိုဆောင်းနိုင်သည့်ဤအဖြစ်ကြောင့်သဗ္ဗေသနံသဗ္ဗေသနာမြည်ဤခရနဲ့လည်းပြည့်စုံတယ်။သမန်လူသားပညာမျက်စိမရှိတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ရဲ့အဖို့လှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်တချို့တာမန်လူသားတွေကဘုရားရှင်ရဲ့တရားတော်ကိုကြားနာလိုက်ရရင်လည်းစိတ်တည်ကြည်လင်မသွားဘူးလားကြည်လင်သွားတယ်တခါတလေဘုရားတရားတော်တွေရွတ်ဖတ်နေတဲ့အတန်လေးကြားလိုက်စိတ်တည်အေးသွားတယ်ဘာသိလို့လဲလို့မေးတော့ဘာမှတော့သိထူးထူးတွေသိလို့တော့မဟုတ်ဘူးဘုရားတရားဆိုတဲ့အမှန်အကလေးနဲ့နာကြားလိုက်ရရင်ပဲစိတ်ထဲမှာအေးချမ်းသွားတယ်နော်ကြည်နူးသွားတယ်အဲဒီလိုကြည်နူးစေနိုင်တဲ့စွမ်းအင်တွေဘုရားရှင်ရဲ့တရားတော်မှာထင်ရှားရှိနေခြင်းကြောင့်လဲဘုရားဘုရားရှင်ရဲ့တရားတော်ဒီဒုက္ခတအခုနဲ့ပြည့်စုံတယ်နော်နောက်တစ်ခုဂံမီရာဓိပါယတတ္တဥဒ္ဒနာဗဒ္ဒအတောသဗ္ဗေသနံဘုရားရှင်ရဲ့တရားတွေကလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဂံမီရာဓိပါယဂံမီရာဓိပါယတော့အတိဘေအဖြစ်နည်းနည်းသည့်အဖြစ်ကြောင့်ဝါနည်းနည်းသောအတိဘေရှိသည့်အဖြစ်ကြောင့်တတ္ထအနည်းနှင့်ပြည့်စုံ၏နည်းနည်းတဲ့အတိဘေဆိုလိုရင်အနဲ့သဘောတည်းကြည့်လိုက်တော့အလွန်နည်းနည်းတယ်ဘုရားဆိုလိုနေတဲ့ရုပ်လှမ်းကြည့်ပါ
Mama Ludadi, the needed yoga. Do Bamla? What do? Mama Ludadi, the needed yoga, cannot any go yoga dear. When I go yoga, the Messan, I go yoga dear. No? Payajin Sulude yoga, the Guiden Yago Pami delivers a alum papidom, Kalamo. Yigala amoni, Dagwen, Yagala amo, Amusaga, Paya Dadaga Gala, Bawa Dadaga Gala. Siriza Atagala, Uruza Atagala, Haraza Atagala, no? Zida no Gagala, Baboin of Galat Namubo. Galat Chomubo. Ada, Kaya Dagala, Bawa Dagala, Siriza Atagala, Uruza Atagala, Haraza Atagala, so Yogla Musa, Namu, Yomusa, Liza Lee. Again, Zida no Gagala, Babon Temesino, Yogla Musa, Chomu, Yomusa, Nazene, no? Erilo Yodiadi. Eri Yodiadi good. The Lozi Quaja Sixabi Nilo Shin, the Yubrama Nisai. Ada Yubrama Nisai, Payashi, the Yadiga, Eri Yubrama, Nego Sadi, or Sugago, Adija, Popian. Popian Lady, a Kajaro. Payashi Hoja needed, Idiadi, Suluy, and let the work go got baby, needed the bomb shooter. She. Mama, a boyani sabi, Pia Honida, Mohobu. Naloga Bobby Nere. John Joseph Blizzard Mobile Loga Bobby Nene. Didn't Nera Garo, adding rather Nida, Nibama. No? We by Lanjanoy Azuma Bolare Aria Men and Ponyan Doki. Totrin Diame, the adding rather Nida, Nivan Vigara, Babiro, Nene. Dine Lulogama, Uzuno, Danaroga, Loy, Uzuno Piachiga, Loy. The adding rather Nida, Nivan, the Tension Siva, the Hoja Brother, so much, Nine, Siadas Logama, Maboga, Budebu, Nene. They bumping and let Danda Nansalo Yahin Yatana, Mahobu. That's all. Payashi at the other year, Soloy and the body go, Gilegole, Bata, and Naga, Tegiro, Nene. Soloy and the body got Nene at the one, Gizone. Oh, Dana Bada, Bezana, Payashi at the other Gilego. Soloy and the body got Nene Brimelo. The Galoli.